ในตอนนั้นเราเนี่ยทำไมเจ้าเส้นเนี่ยต้องมาเนี่ยข้อสัตย์ที่ทำด้วยสิ่งที่คุณเนี่ยจะบอกมาพี่เดียวเส้นเนี่ยครั้งนี้เนี่ยทำเนี่ยเสียบีเนี่ยมันหลังง่ายเจ้าเราดีเนี่ยอย่าวิ่งเชิงกันตลอดเลยเช้าเนี่ยตอนไปตอนที่อยู่เนี่ยตอนนี้เราเชื่ออุโมงค์ตอนนี้มีรูปแบบนี้พี่เดียว อุโมงค์ตอนนี้มีเจ้าเสียงเวงกูที่นั่นส่งย้อนไปมีตาสุดรูปแบบนี้พี่เดียวนั่นได้ที่สุดสิ่งที่ดียังจำเป็นที่กรรมต่อชาติอีกนิตยาบีเทียมธรรมปุษาตบินนิบาจิสุสะธรรมตบินในโอจารุนนรงเดินนั่นธรรมที่ธนาก ยังปีสับบ่ามีบ้างนิดาสุดเลยที่อาเวทุกข์เพราะธรรมดามาเจดีมิงลาบ้องเนี่ยข้าย่อมดีสงเกตนี่ดีไม่ชัวร์มิงลาบ้องเนี่ยข้าย่อมดีสงเกตนี่สุดละอารมณ์ดีสกับพี่ว่าดันเลยสุดละมิงลาสุดละสกัดลงมาคำจูชันดากุพิสิจังเดียด เป็นกลางหรือเปล่าเราก็ดีเนี่ยเช่นกันกันละมาเราก็ในพวกนี้ดูพวกเราพยายามเนี่ยส่งมาเยอะเอาอะไรเอามาพวกเราพยายามเนี่ยส่งมาดีจริงจริงเราถึงในเกี่ยวกับที่สิ่งหนึ่งผู้หัวใจโยจะนายมาตาจะได้เช่นมา ที่เทพเมงลาเจดีสีดาโรมีชีวิตเนาะเจดีเมงลาเป็นสิ่งอะไรกันเมงลาชีสวรรค์เนาะใครเนี่ยมาดูทุกชาติกว่าจะได้เช่นกันโรดีเนี่ยทุกชาติกันโรต่อชาติเยอะเต้เทียบีมวยเนี่ยเทียบมันเนี่ยมีว่าจิตวิสัยดูธรรมะเป็นสมิธรรมะ สิ่งเจ็บบาดเจ็บเช่นมาไม่ได้เช่นนิตยาบีสุดาเลยเป็นไม่ได้รับผู้สุดาคุณดูนั่นแต่ลมพวนมันก็ยุติออกมาแต่แต่เท่าตัวชาปะชาปะบางไม่ได้นิตยาบีมาอาเช่นเนาะอุโมงค์ว่าสเปเชียลประเทศที่โควิดจ้าวเลยทำอะไร อาญาปัญญาจวาลุกองค์ธรรมะจวาลุกองค์ธรรมะจานเนจวานนี่ก็ช่วยเนจวาบุญเนจวาเอเดียดังวุฒิชั้นลุยาเนจวานนี่ก็ถ้าดังวุฒิชั้นลุไม่ยาเนจวานนี่ก็หัวกูอ่ะแต่ก็คนนี้จะเลี้ยงงานช่างเดียวกันแต่ไม่ใช่ช่างเดียวกันสิคนนี้งานจะได้ดูนั่นเองสิ ทำไมแม่ตัวพงศ์ยิ่งแท้เงี้ยพงศ์ออกยังเงี้ยเพราะออกยังเงี้ยก็เลยไม่ชิดไม่ชิดไม่ชิดเรื่องตัวโอ้กูกูดูเงี้ยลูกข้าราชการชิดอะไรเอ็ดดีเงี้ยกูแต่กองจูชันละเจ็ดเงี้ยเงี้ยเนี่ยดีสมเด็จเช่นกันเช่นนั้นเราเช่าชาปะปะ ธรรมะมุสาตเป็นบ่ดีนี่มีว่าจิสุสาขาเรื่องอะเดี๋ยวเราเนี่ยจะเรียนในท่าเดียวมาอุสาเรื่องมาเยอะแล้วไม่ใช่แต่เกิดเล่นด้วยใจเราแต่ลูกนี่เดียร์ไอ้เดียร์ที่ใช่มาเนี่ยมีว่าจิสุสัตย์เดียร์มาเนี่ยเดียร์ที่มุ่ยนี่สุดาตาดมีเดียร์โดนนกพวกแค่แค่มาเนาะ คำว่ามีดูดูแล้วก็โน้ตที่นี่เราพูดยืดยาวๆกี่ประเทศเดียวอุโมงค์เอจว่าขันเลยอ่ะพี่ลูกทำมาไม่ได้พูดยืดยาวแล้วแต่ก็อุโมงค์ว่าพูดยืดยาวน่าชอบสักการณ์นักคงตุ่งชอบที่เราเรียน Tilo ochi ene ya an so da,
Ameya, nyadi, chupa, miro, swan, swan, la, la. Tabiro, a jenga. Pachi, ne, ma, mishi, mu, chi, me, ne, me, wa, la, me. Tabiro, ameya, ne, yon, kan, la, re, tu, tine, kwa, ku, ya, tine, na, ma, ya. Ameya, boy, zi, ma, su, yi. Mong, ne, yue, yue, tan, tan, miro. Yon, cha, kan, ne, miro, da, de, mi, de, u, sha, chui, ke, de. အဲ့ဒီလိုရှာကျွေးတဲ့အနေထားကနေပြီးတော့အခုလိုတပည့်တော်လို့လူတလုံးသူတလုံးဖြစ်လာအောင်ဆောင်ရှောက်ပေးခဲ့တယ်အမေဂျေဇုကိုတပည့်တော်လို့အမေဂျေဇုဆက်ချင်တဲ့အနေနဲ့နေတရားကြီးမွေးနေပါအမေရဲ့မွေးနေပါတပည့်တော်တို့အထူးတမန်သမီးတင်ပါချင်လို့ရှင်ဘုရားလက်ခံပေးပါအဲ့ဒါကစကားတစ်ခုနောက်တစ်ခုကပါလဲ တပည့်တော်ကားတဲ့အမေကျက်တဲ့အစာကိုတပည့်တော်ဘာသာချင်တယ်တပည့်တော်အတတ်နိုင်ဆုံးကျွေးဝေးဆောင်ရှောက်ပါလေခင်ဗျာဒုတိယအချက်ကတော့တပည့်တော်ပြည်စည်းကိုတော့အမေကိုဖေးရင်းဝေးနေဆိုင်နေတော့အသက်ကြီးနေဖြစ်တဲ့အတွက်ဥစ္စာတော့မဆုစေကြဘူးကောင်းမှုပဲစုပါစေတော့တဲ့ အမေပါလူချင်းလဲလူချင်းနဲ့ဟာတာလူပေးမယ်အလူကိုပဲအတိကထားပြီးတော့တပည့်တော်အမေအတွက်အမေအတွက်နှစ်တိုင်းနှစ်တိုင်းဆောင်ရွက်ပေးတယ်တပည့်တော်အမေမွေးနေတဲ့မွေးနေတဲ့မှာပါလူချင်းလဲအနေနဲ့မေးလို့ရှိပါတယ်ဗျာတဲ့လူချင်းတာလေးကိုတပည့်တော်စူးစမ်းပြီးတော့လူတန်းပေးပါတယ်အဲ့တော့သူပြောတဲ့စကားနှလုံးထဲမှာဟုတ်ပြီလို့တရားဟောဖို့ အထူးရှာစရာမလိုတော့သူပြောတဲ့စကားတော့မယ်သူပြန်ဟောပါနံပါတ်၁အချက်ကဘာလဲဆိုတော့မိဘဂျေဇုတိတယ်နံပါတ်၂အချက်ကအဲ့ဒီတိတဲ့အတိုင်းပဲမိဘရဲ့မေတ္တာကိုတုံ့ပြန်ပြီးတော့ဂျေဇုရှာတယ်ဒီအချက်တစ်ခုကသူပြောတဲ့သူလျှောက်တဲ့စကားထဲမှာခွင့်ရရှောက်တာပါဝင်ပြီးသားဖြစ်ပါ အဲ့တော့ဒီနေ့ဒီအချိန်ကာလမှာဒီလိုမိဘဂျေဇုဆဆိုတဲ့တရားပွဲတွေကိုကျင်းပပေးဖို့လိုအပ်နေတဲ့အချိန်လို့ဘုန်းကြီးတို့ထင်နေယူဆပါဘာလို့လဲဆိုတော့ခေတ်အခါကာလကဟိုရှိခေတ်အခါကာလနဲ့ခုခေတ်အခါကာလဟာအရာအလုံးဟာပြောင်းလဲသွားပြီဖြစ်တယ်ခေတ်အချိန်နေပြောင်း ခေတ်ချင်းနေပြောင်းသွားတဲ့အချိန်မှာရှေးတုန်းကဘောင်တန်ကိုထားလဲလူတွေကကိုချင်းတရားနဲ့စိတ်တက်ကိုတံမိုးထားလဲခေတ်အချိန်လေ။ရောင်ခဲ့ပြီးတဲ့အနည်း90တော့ဝန်းကျင်၄၅ဆယ်အထက်အဲ့ဒီခေတ်ကာလမှာလူတွေကကိုချင်းတရားနဲ့စိတ်တက်တွေကိုအတိတ်ကလေးထားတဲ့ခေတ်ကာလဖြစ်ပါ။အနည်း၄၀နဲ့ဒီဘက်ကတော့ဘုန်းကြီးတို့တိတ္တဆရွယ်နေဒီဘက် ယုတ်ဘိန်းဆိုင်ရာဖွံ့ဖြိုးတိုးတက်လာတဲ့ဖြစ်တာနဲ့အများယုတ်ဘိန်းဆိုင်ရာလူသားတွေကနေပြီးတော့မှအတိကတံမိုးထားသွားကြတယ်။ဖွံ့ဖြိုးတဲ့တိုးတက်တဲ့ဆိုတဲ့ဖြစ်ခါကာလမှာလောကီယဘိန်းဆိုင်ရာနဲ့ပတ်သက်တဲ့ဘိန်းမှာဒီလူသုံးကုန်ပြည်စည်းတွေတိုးတက်လာတာကတော့မျက်မြင်ပါအရင်နဲ့ဆိုင်ပါမှမဆိုင်တော့ ဝိရုငငယ်တော့ကရေဒီယိုကက်ဆက်တွေဖွင့်ရတာဒီနေ့နာနိုနီဗျူနဲ့အသုံးပြုတဲ့ငါကြလေးသေးသေးလေးနဲ့တတ်ဆင်ပြီးတော့မှအဲ့ဒါကိုလိုရာတချင်းနေနားထောင်လို့ရတယ်နေထားကြပါလားလောက်ပါလာလေရေဒီယိုကက်ကနေနာနိုနီဗျူနဲ့ခက်တိကြောင်းနေတူတက်သွားတော့ဘာလာရင်းနဲ့ပတ်သက်တဲ့အပိုင်းမှာလည်းပဲ ဘုရားငငယ်တော့ဆက်ပင်းလေးတစ်စီးမြည်ပြုတ်ပြီးတော့အကောင်းဆုံးတော့ဝီစီးခဲ့ရတာနေပြီးတော့ဒီလိုစင်ခံကအမျိုးမျိုးရှိရတဲ့နေထားကြအောင်ပေါ်လာတာဖြစ်တဲ့အတွက်ရုပ်ပင်းဆိုင်ရာတွေတိတ်ပြီးတော့ဖွံ့ဖြိုးတိုးတက်လာလူနေမှုရှိရတယ်လည်းပဲဖွံ့ဖြိုးတိုးတက်လာတယ်လို့ပြောရမှာမဟုတ်လေရုပ်ပင်းဆိုင်ရာတွေဖွံ့ဖြိုးတိုးတက်လာတာကတော့ဘုရားတို့ကြီးစရာမရှိလောက်အောင်ပဲမျက်ရှိရှိမ
ကျောက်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 သွားတဲ့အနေထားမှာတွေ့ရပါတယ်အဲ့လိုတွေ့တဲ့အခါကျတော့ဘာဖြစ်လဲလူရဲ့တန်ဖိုးထားမှုကခြေထောက်ကစိတ်ဝိဉာဉ်ကိုကျင့်တရားတွေဟာတဖြည်းဖြည်းကျောက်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 သွားတဲ့အနေထားမှာတွေ့ရပါတယ်အဲ့လိုတွေ့တဲ့အခါကျတော့ဘာဖြစ်လဲလူရဲ့တန်ဖိုးထားမှုကခြေထောက်ကစိတ်ဝိဉာဉ်ကိုကျင့်တရားတွေဟာတဖြည်းဖြည်းကျောက်ကျောက်ကျောက်သွားတဲ့အနေထားမှာတွေ့ရ
ရှိခေတ်ကာလတုန်းကအရှင်ရတာဖြစ်တဲ့အတွက်ကြောင့်အယံချွေတာရတယ်ဒီထားကနေဒီနေ့ကျတော့ရုပ်ရင်းဆိုင်ရာဘုံကျိုးတိုးတက်လာတာဖြစ်တဲ့အတွက်လူသုံးကုန်ပစ္စည်းတွေပေါ်လာတာနဲ့အများသုံးဖို့တိတ်များလာလို့သုံးချုံလိုက်ရင်နောက်ကမိဘတွေကနေဒီလိုမလုံးနိုင်ဘူးဒီလိုသုံးနိုင်နေနဲ့မိဘတွေကမကြခဏပြောမိတတ်ကြပါတယ်ဒီနေ့ခေတ်သာသမီတွေကနေမိဘတွေကပစပူတယ်ဒီလိုဒီလို ဒီဘုဒ္ဓကတော်တော်ပစ္စဘုရားဒီဘွားတော်ကအမေဘုဒ္ဓဘွားတော်ခေါ်တဲ့ချက်ရောက်အနေထားကလည်းလို့ဖြစ်လာအဲ့ဒီတည်းမှာဘာဖြစ်လဲတခါတည်းကအမေကပြောတယ်ပြောတယ်အခါကျတော့သာသမီတွေကခမည်းကြီးကလည်းညာဆိုတဲ့တုံ့ပြန်မှုတွေမကြာခဏချရတာဖြစ်တဲ့အတွက်မိဘနဲ့သာသမီရဲ့ကြားထဲမှာဟွာဟတဲ့အချက်လက်တွေခေတ်ကာလကြောင်းနေသွားပြီနဲ့အမြ ပါဟာချက်တွေရှိရတာနေမိဘနဲ့သာသမီတွေမကြာခဏပြဿနာတွေဖြစ်ဖြစ်တတ်တဲ့အနေထားဖြစ်ုံတယ်မကောင်းဘူးခွန်ကြီးတို့မျက်စိရှိမှတင်ပဲခွန်ကြီးတို့ပေါင်းကျင်ကခွန်ကြီးတို့နဲ့ရင်းနှီးတဲ့တရားဓမ္မတွေခွန်ကြီးတို့ရဲ့ဆွေမျိုးတွေအိမ်ဝဲတွေထဲမှာအထူးကြတော့ရတရားဓမ္မဆိုဘာလောက်ကြတယ်လဲအမေရှိပါခြာရနေအတ္တိအတ္တမထလူတဲ့သာသမီတွေပေါ်လာ ဒီမှာဆိုအမေအမွေတွေအတင်းအဓမ္မထုတ်တဲ့နေထားတိကြောင်ရောက်လာတော်တော်များများကတော့ဓမ္မကြီးတရားဟောကြီးရှိရောက်လာပါတော့လားတော့သူပြောတာခွန်ကြီးတော်တော်ဆန်းပေါင်းသာသမီပနဲ့အောင်ရှိလေညီကိုမြတ်ဝဲရှိတယ်တဲ့ပြောရင်ပြောရင်ကလည်းအကြီးကောင်ပြသူသူ့အဖေကသူ့အဖေအသက်အရွယ်40ဝန်းကျင်လောက်တော့မှာဆုံးသွားတယ် အမွေကြီးစီးတွေကြံတဲ့အခါမှာသားအကြည့်တယောက်ကသူ့အဖေဘက်ကအဖေဘက်ကနေပြီးတော့မှသူ့ဦးလေးတွေကနေပြီးတော့မှတင်ပေးတာတင်ပေးရကနေဟိုကလေးကနားရောက်ပြီးတော့သူ့သားကရိုးရိုးမဟုတ်တောက်တာဘွဲ့ရတယ်အသိဉာဏ်ရှိအမေကနေပြီးတော့မုတ်ဆိုးမှဖြစ်ပါလိမ့်မယ်တောက်တာဘွဲ့ရအောင်တင်ထားပေးတဲ့တင်ကြရ မထောက်ထားမဆန်တာအမေရှိမှာအမေသိန်း၈000ချမ်းတာလေအမေအိမ်ပေါ်၈000ချမ်းတာလေဟာအမေပြည်စည်းထွက်ခွဲပေးရမယ်ဆိုပြီးတော့ပြဿနာတက်ရှာအမေကနေပြီးတော့ကိုကြီးစားပြီးတော့သားလူချင်းတာဘာပဲလုပ်လို့ရတယ်လို့ပြောဟာတရားဝင်မှဖြစ်မယ်ဆိုပြီးတော့သားကပြဿနာတက်ရှာပြီးတော့ရုံးမှလက်မထိုးပြီးဘာလုပ်လဲ အမေရှိမှာကြောင်ကြောင်တင်းတင်းပြဿနာတက်ရှာအမွေတို့တာတပည့်တော်ကလွယ်လွယ်လေးနဲ့ပြီးမဲ့ထင်တယ်အဲ့ဒီပြဿနာ၃နှစ်ရှင်းရတယ်ခင်ဗျာသူသားကသူရှိအမွေတက်လို့တာအမေတယောက်လုံးရှိနေသေးတယ်ပြည်စည်းကိုအမေရှိမှာသားနေပြီသားအရင်ခေါ်ခေါ်ကနေပြီးတော့မှအမွေတက်လို့တာအဲ့ဒီနေထားတယ်ခွန်ကြီးအဲ့ဒါကတော့အလွန်ရှင်းနေတဲ့ဓမ္မကြီးက သူပြောပြတယ်အရင်ကသူမပြောပြဘူးနောက်ကျတော့အဲ့ဒီစကားပါလာဒီလိုပဲကိုယ်နဲ့နှိစက်တဲ့တရားဓမ္မတွေတချို့တချို့မောင်မမအချင်းချင်းလည်းပဲဒီအမွေလူတဲ့ပြဿနာတွေမကြာခဏတွေ့ဘူးမောင်မမအချင်းချင်းဖြစ်တာတော့သဘောကျတယ်အမေနဲ့တမီးအမေနဲ့သားဆိုတဲ့အားကြီးရုံးရောက်ကောက်ရောက်တဲ့အထိဖြည့်ရှင်းရတယ်အနေထားတိကြောင်တော့ဖြစ်ဖို့မနိုင်ဘူးလို့ခွင့်လို့ထားပါဒါပေမဲ့ဒီလိုပြဿနာတွေ အခုတလအတွင်းထဲမှာပဲဘုန်းကြီးတို့သုံးခါကြားအမေနဲ့သားအမေနဲ့သမီး
Yoma Yadana Shia de Kesari, Ella Valais Beta. Shopping Singari, Ponchu to the Lada Mia, Saving Singer, Leo Chazwa, a meat dampu, Namido. But he lay, Dambu, Chalo Yade, Wutu Gizigo, Chief U. Widoma, Dambu, Chalo Mayade, Missy, and Nitari, Chong Chong Bari Nita, Eddie, Longa, Machitin, and Tachito. ဒီနေ့လို့အမေကြီးဥစ္စာတရားပွဲလေးတွေကျင်းပါတယ်ဘုရားအမဒါမနှစ်ထောင်အားရပြီးတော့ဝမ်းတာမှုရှိပါနောက်တစ်ခုကပါလဲဆိုတာအဲ့ဒါတွေမဟုတ်ဘူးတချို့တချို့မိဘစီမှာပြည်စည်းလူယုံတယ်မဟုတ်ဘူးတို့တချို့တချို့ပြည်စည်းကိုအကြောင်းခံပြီးတော့မိဘကိုနီးညွန်းညွန်းနဲ့ရှင်းလင်းတုတ်တင်လိုက်တဲ့သာသမီတွေလည်းရှိသေးတယ်ဗျာတော့ငယ်ပြီးရ လာလာဝဲရှိတကယ်အင်တာနက်အွန်လိုင်းမှာတက်လာတယ်ပြည်စည်းအမွေကိုအကြောင်းပြုပြီးတော့တာမောင်မောင်နဲ့ရောက်လက်ရှိတာအမေတို့တာအရင်ခေါ်ခေါ်ကနေပြီးတော့တက်ပြီးတော့ရေခက်တက်တက်ထက်တာမမမမဟုတ်ဆင်းပြီးတော့တော့လောက်ထိချာဒါထိုင်နိုင်ငံကဖြစ်ရနိုင်ငံခြားတချို့တချို့နိုင်ငံတွေဆိုရင်မိဘကနေပြီးတော့သာသမီတွေကိုသာသမီတွေကမိဘတဲ့ကြည့်မပြုစုနိုင်တော့ အလုံးလေတော့တဲ့ခေါ်သွားပြီးတော့မှတော်ရင်မြဲမဲတယ်မှာသာမြဲမနေတဲ့မိဘကိုဒီတိုင်းပြစ်ထားပြတာတချို့တချို့သတင်းစာထဲမှာတွေ့ခဲ့ခုတယ်ဒါတော့နိုင်ငံခြားမှာဘုရားဝါဒမဟုတ်လို့ထားလိုက်တော့တုံငယ်မှာဒီတွင်ထဲမှာပဲမနစ်အရင်တနစ်ကဓမ္မကြီးအထက်အပိုင်းမှာသူ့အမေကိုသူပြန်တတ်တဲ့သာသမီတွေနှခါတော့ဘုန်းကြီးတို့တွေ့ခုပါအဲ့ဒါဝေးနေပါသေးတယ်ဘုန်းကြီးတို့တောင်းချီပါတယ်ပဲ ပါဒီရရှိပါတယ်အဲ့ဒါသူ့အမေရှိပါပိတ်ဆံအတင်းတောင်းအမေကမပေးတဲ့အခါကျတော့အမေကိုတားတင်ထုတ်သွားတယ်ပြီးတဲ့အခါကျတော့ဘာဖြစ်လဲဆိုသူ့ကိုယ်သူလည်းပဲအမေအမေကိုတားတင်ထုတ်သွားပြီးအိမ်မီးရှုံပြီးမိထက်ကုန်တယ်သွားတယ်အတလူလေးတွေတလူလေးတွေမကြာခဏအချားလာတဲ့အခါကျတော့မိဘနဲ့သားသမီးတွေမဖြစ်တဲ့အတိတ်တည်းလူဖြစ်လာတဲ့အမေထားတွေဟာဒါက တိတ်တည်းလေးတဲ့အဖြစ်ဆိုတာမရှိတော့မိဘကကျွန်းတော်စော်ကားပြစ်မိုက်တာပင်စာနံပြရတန်းငရဲကိုသွားတာပါဓမ္မအချာမိလားမရှိတော့အဲ့တော့မိဘကနေပြီးဘွားနဲ့လက်နှလုံးပုံလက်နဲ့လူဖြစ်အောင်မွေးလာတဲ့မိဘကိုကြံသူတဲ့ဘွယ်ဆက်ဆံပြီးတော့တုတ်တင်ရှင်းနေတဲ့အနေထားတာဒါဘာမရှိလို့လဲအသိဉာဏ်မရှိလို့လဲအဲ့ဒီအနေထားလေ သိကြောက်စရာကောင်းတယ်လူတွေကအသိဉာဏ်ရှိရင်အသိနဲ့အလိမ်ပါရှိရင်ကဘာမှချစ်စရာကောင်းဘူးဟာလည်းပဲလူပါပဲအသိဉာဏ်မရှိဘူးဆိုရင်ဘာဖြစ်လဲကြောက်စရာကောင်းတော့လည်းလူပါပဲလူထက်ချစ်စရာခင်စရာလေးစားစရာတန်ဖိုးထားစရာမြတ်နိုးစရာကောင်းတဲ့အရာဟာမရှိဘူးတလောကလုံးထဲမှာဖရဲရဲ့လူကိုယ်ွယ်နေတာနတ်မဟုတ်ပါဘူးဂျမမဟုတ်ပါဘူးလူပဲဖြစ်ပါလူပါပဲ ဒါပေမဲ့အသိဉာဏ်ရှိတဲ့အခါကျတော့လူတွေတင်မကဘူးနတ်တွေတင်မာရောပါဥခိုက်ပြီးတော့မှလေးမြပြုတ်ထက်တဲ့ပုံပေါ်လာလူကဖြစ်တဲ့အရာပါပဲအသိဉာဏ်ကြီးရင်ညတို့တံမိုးထားမင်းဓာချင်းကိုခံရတယ်လို့အသိဉာဏ်မဲ့ရင်ကိုမိဘတော်မှာပြန်လဲပြီးတော့မှကြံသူတဲ့ဘွယ်ရှင်းလင်းတုတ်တယ်ကိုမလေးတာတွေကတိတ်ကြောက်ရအောင်အဲ့တော့လူမှာအတိကပါရှိဖို့လိုလေလို့အသိရှိဖို့လိုတာဖြစ်ပါ လူစရာအဒနာဓမ္မနာဒိသနာတိတိမနုတ္တံအဒနာဓာဂျိုရှိတိမရှိတိတို့ကိုသာနာတိဝဲဝဲပြပြပိမ့်မိန်ချာချာတိတ္တဤဤတ္တသမထောကြောင့်မနုတ္တောလူလို့ခေါ်တယ်လူစရာဘာလို့လူခေါ်ရလဲတိလို့လူခေါ်တာဘာလို့လူခေါ်လဲတိလို့လူခေါ်တာ အာတိလေဆိုတာအဲ့ဒီအကျိုးဖြစ်ကိုအထာနာထာအထာဆိုတာကအကျိုးစီးပွားရေးအနာထာဆိုတာအကျိုးမဲ့တာပြောတာအကျိုးရှိအကျိုးမဲ့ကိုတိလို့လူလို့ခေါ်ပါတိလို့အကျိုးရှိတာရေအကျိုးမဲ့တာရေအဲ့ဒါတိလို့ဘာလို့ခေါ်ဟုတ်လို့အတိမရှိရင်လူစေရင်တွင်လို့ညာအဲ့ဒီတော့ကအခုကြည့်
Iba jizu sa suke teyakwe uchimba na ma chisi chino le. Di chisi chino no. Iba u dango tata se ho. Tata mire iba rinu dango tata se ho su de jive chene. Iba jizu sa suke teyakwe u mongu idu chimba bida kundu. Anaga lunge mongwe ni itwe. จูเมียเนี่ยเตียบวยไปผิดป่ะบุญโดธรรมดาว่าวันน่ะเออบุญโดดีมีบาจีซุสัตเตียเนี่ยปัดตะโลดีตองนี้ลงมาเว้ยอิญนึกว่าอุเป็ดอองโดมานันมันทวยโดเตียบวยจิมมาอันนี้มีบากูโซเว้ยสุนี้เลิกกันนี่คุณเนี่ยเจ๋งพอกูบาเลยเอ้อเนี่ยเสร็จซะไปแล้วยังกงมาบุญโดณเจ๋งเตียบวยพอกูบาเลยมีบาจีซุสัตเตียบวย အဲ့ဒီမိဘဂျေဇုစတရားနဲ့အဆက်အသွယ်ပြတ်ခဲ့တာခုဆိုရင်တော့၅နှစ်ကျော်လုံးချက်နေတဲ့ရောက်ပြီဖြစ်ပါဒီနေ့ညမှာပြန်ပြီးတော့ဟောခွင့်ရတာဖြစ်တယ်အဲ့တော့မိဘဂျေဇုဆိုတာကဘုရားဝါသာမှာဘုရားဝါသာမှာမိဘကိုတန်ဖိုးထားလိမ့်စားတာဖြစ်တဲ့အတွက်ဘုရားရှင်ကနေပြီးတော့မှာ၃၀နဲ့ ชิบอย่างมิงลาสุดาชิบเอ้ยต้องจะชิบอย่างมิงลาเด็กกันนี่พี่รอต้องจะชิบว่าอาจารย์ชิบเนี่ยมิงลาดีแท้มาลีบะกูจูซูลงด้วยชิฮาเลเวมิงลาตะบาปุตตะตรัตตะมิงหอปุตตะทีรออะไรมาตาปิตุอุปัฏฐานะปุตตะตรัตตะตรัตตะมิงหอสุดาเอ้ยอาจารย์ขอได้ชิบ มาตาปิตุอุปัฏฐานะมิงลาเดมามิบะนะบาโกลบจุ้ยชิงอะเลมิงลาโลพระอาจารย์ก็ต้องเสียชิบชามิงลาเดมาแท้มโหทาวละเออตุบุคคะกะบาวนะมุทาเลอเมยเพรีมิบะริโกดามุทาริบ่เนาะเอ้อพระพุทธเจ้าดามุทาตะเลตุบุคคะบาลาวินตุโรสินุกะอนันตะ5บาติติจะมะละ อนันตนาวะอะไรเนาะพระยาเยพระยาเยมีบาเสียทําไมอนันตนาวะไอ้อนันตนาวะเนี่ยมีบาสุดาบ่บ่าวล่ะมีบาก็บาเนี่ยตั้งตู่ทาทะเลสุดาค่ะพระยาเนี่ยตั้งตู่ตะเก็งเนี่ยทาเนาะมีบาเนี่ยพระยาเนี่ยตะเก็งเนี่ยทาพระยาเยเตยาเย ตางายมีบะเยเสียอ๋อตะเก็งเดทาตุพุทธภาวนาวินตุพุทธภาวนาวินဖြစ်တဲ့မြန်မာနိုင်ငံမှာတခြားနိုင်ငံတွေနိုင်ငံတွေလည်းအတူတူပါပဲဘာလို့လဲမိဘကိုတန်ဖိုးထားတယ်ဘုရားဘာသာအဲ့လိုတန်ဖိုးထားတာမိဘကိုပဲအဲ့ဒီမှာဗုဒ္ဓရဲ့တေသနာမှာအမျိုးမျိုးပေါ်ပြထားတာရှိပါတယ်မိဘဘုကိုဖွင့်ပြ မိဘကိုနာမည်ဘယ်လိုတက်ပြီးတော့မှတင်စားပြီးတော့ခေါ်တယ်မဟာပြမာကြီးလို့တင်စားပြီးတော့ခေါ်တယ်ဘုရားရဲ့တေသနာမှာမိဘကိုမဟာပြမာကြီးတဲ့ဒါမဲ့မဟာပြမာကြီးမဟာပြမာကြီးဆိုတာကပြမာတို့မြည်တီမှာပြမဝိဟာရတရား၄ပါးကိုအစဉ်ထောရကျင့်သုံးနေရှိတာဖြစ်ပါပြမာတို့ရဲ့အတ္တဟာ ဓမ္မဝိဟာရတရား၄ပါးပဲ။သုံးတဲ့ဘုံလုံးမှာအမြင့်ဆုံးပုံတည်ဓမ္မပုံဖြစ်ပါ။အဲ့ဒီဓမ္မပုံမှာအမြတ်ဆုံးပုံဖြစ်ပါ။အဲ့ဒီအမြတ်ဆုံးအမြင့်ဆုံးပုံမှာရှိကြတဲ့ဓမ္မတွေကဘာလို့လက်ကင်ချပြီးနေကြတာလဲသူတို့ခါရစားတော့ဆရာမလိုဘူးအဲ့ဒီဓမ္မတွေကခါရကိုစားတော့ဆရာလုံးဝမလိုသူတို့ဒီပီတိကိုခါရလောက်ပြီးနေကြတာဖြစ်တယ်။သူတို့စံနေအပိန်နေတကူးနေနေတာအဲ့ဒီစံနေ ပင်ကြီးလေးတချို့များဖြင့်အဲ့ဒီဓမ္မရဲ့ကျင့်သုံးတဲ့တရားတွေ၄ပါးရှိပါဓမ္မရဲ့ကျင့်သုံးတဲ့တရား၄ပါးကအဲ့ဒီဓမ္မဝိဟာရဆိုပြီးတော့ဓမ္မနေနီးလေးနီးရှိတယ်ပြမာလို့နေတာ၄မျိုးရှိတယ်အဲ့ဒါကမေတ္တာယေကရုဏာယေမုဒိတာယေဥပက္ခယောကြည်အောင်မေတ္တာယေကရုဏာယေ ဘုရားတရားဥပဒေကျမတွေကအမြဲတမ်းလက်ကင်ထားပြီးတော့ကျင့်သုံးအပ်တဲ့တရားဖြစ်တဲ့အတွက်ကြောင့်ဓမ္မဝိဟာရ
တရားဒီလိုခေါ်တာအဲ့ဒီဓမ္မဝိညာဏတရား၄ပါးထဲမှာနံပါတ်၁မေတ္တာအမေမှာလည်းပဲအဲ့ဒီသာသမိနဲ့ပတ်သက်လာရင်မေတ္တာကရုဏာမုဒိတာဥပက္ခအဲ့ဒီတရား၄ပါးဟာအမေတန္တမှာရှိတယ်ဘိက္ခေတန္တအဲ့တော့အမေဒီအဲ့ဒီသာသမိကိုမမွေးသေးပါဘူးကိုယ်ပဋိသင်္ဍေတည်တဲ့အချိန်ကစပြီးတော့မှသာသမိပေါ်မှာညောလင်းချစ်တဲ့မေတ္တာကိုထားရှိပြီးဖြစ်ပါတယ်ကိုယ်သားများသားများမွေးခဲ့ရင်ပါလေးပါလေးလောက်မယ်သမီးလေးများမွေးခဲ့ရင်ဘလို့ဘလို့ရည်ရွယ်ချက်သားတွေသမီးတွေမျက်နှာမမြင်ရသေးပါဘူးဝမ်းထဲမှာလွယ်နေလွယ်ထားတဲ့အချိန်ကကာလကလေးကနေပြီးတော့အမေတို့မြည်ဒီမှာသာသမိရဲ့ပေါ်မှာမေတ္တာနေတာပြင်းနေရှိပါတယ်အဲဒီမကွေးဖောက်ခင်မှာလည်းပဲအဲ့ဒီမေတ္တာကြောင့်အမေရိကနေပြီးတော့ခက်တာသမီးကိုစောင့်ရှောက်ခဲ့ရတာဖြစ်ပါတယ်။အစားအသောက်လေးကိုရှောင်းတယ်မသွားတဲ့နဲ့နေရာမသွားမိအောင်မစားတဲ့နဲ့အစာတွေမစားမိအောင်အနေထိုင်လေးတွေကိုချွတ်ချော်တင်းပါပြီးတော့ဝမ်းနဲ့ကပဋိသင်္ဍေပြတ်မသွားအောင်အမြဲတမ်းကြိုးစားပြီးတော့မှစောင့်ရှောက်အထူးစောင့်ရှောက်အကြီးကြီးများကတော့လာလွဲလို့ချော်လဲသွားမယ်ဆိုရင်ဝမ်းနဲ့ကပဋိသင်္ဍေပြတ်သွားမှာဆိုလို့အမေကနေအထုကိယဆိုင်ပြီးတော့မှစောင့်ရှောက်တာဖြစ်ပါတယ်။အဲ့ဒီသာသမိပေါ်မှာအဲ့ဒီမှာဘာနဲ့စောင့်ရှောက်တာလဲ။မေတ္တာနဲ့စောင့်ရှောက်။ဘာနဲ့စောင့်ရှောက်လဲ။မေတ္တာဆိုတာဘာလဲ။ကောင်းကျိုးလိုလားတဲ့။စိတ်ရကြအောင်။ကောင်းကျိုးဘသူရဲ့ကောင်းကျိုးလဲဆိုတာသာသမိရဲ့ကောင်းကျိုး။မိဘကအစဉ်အမြဲဝမ်းထဲကနေနေပြီးတော့ဝမ်းပင်ထဲကနေပြီးတော့အစဉ်အမြဲထက်ပြက်လေးရှိပါတယ်။အဲ့တော့သာသမိရဲ့အကျိုးစီးပွားအတွက်အမြဲတမ်းဒီပါကနေဘီယူတဆိုင်ဆောင်းရှောက်ဝင်းယူပြီးတော့မှအဲ့ပါဘာဖြစ်လဲရှုရအပင်ဘက်ကိုဝင်းဖောက်လာတဲ့အချိန်မှဆိုရင်တော့ဝမ်းကွင်းတက်ကမြစ်တာနဲ့မျောလင့်လို့အပင်ဘက်ဝင်းဖောက်လိုက်လေသာသမိရဲ့မျက်နှာကိုအရေးတကြီးကြီးနဲ့ဒီပါတို့ကြည့်ဒီဟာသာသမိအပေါ်မှာကြည့်လို့ဘဝနိုင်တော့အောင်ကိုတည်ပြန်လူကကြည့်ရင်ကိုသာသမိအယုံဆိုးရဆိုးမယ်ဒါပေမဲ့သူ့မျက်စိနဲ့ကြည့်ကမ္ဘာတော့ကိုင်းမှာသူသားဟာအလားဆုံးပဲသူသမီးကအလားဆုံးပဲဗာမျက်လုံးနဲ့ကြည့်တာလေမေတ္တာမျက်လုံးနဲ့ကြည့်တာမေတ္တာမျက်လုံးနဲ့ကြည့်ရဲ့အဲ့ဒီမှာအမေတို့ညီဒီမှာကိုသားကိုအမတန်မှချစ်ခင်ယူရကျင်နာမျက်နှာစွာနဲ့အဲ့ဒီလိုစောင့်ရှောက်အဲ့လိုစောင့်ရှောက်ရင်းနဲ့တခါတန်ကြတော့ခလေးလေးကနေပြီးတော့မွေးဖားပြီးကစားခလေးလေးမက်ကန်လိုပဲဖြစ်ဖြစ်ရင်ကန်လိုပဲဖြစ်ဖြစ်ချင်းကန်လိုပဲဖြစ်ဖြစ်ဘူယုံလာမယ်ဆိုရင်မိဘတွေကတယုတ္တိယနဲ့ချင်းချင်းလိမ့်နေဘူးမွေးခင်ပါအစရှိတာလေးတွေကိုထိတွေ့ကဲခဲမှုတာမခံရအောင်ဆိုပြီးတော့မှရလင်းရင်ခချင်းတော်လေးတွေနဲ့ချအထူးစပယ်ရှင်ကိုစောင့်ရှောက်တာ။ဘာနဲ့စောင့်ရှောက်တာလဲ။ကရုဏာ။ဘာနဲ့စောင့်ရှောက်တယ်။ကရုဏာနဲ့စောင့်ရှောက်တယ်မိ။စောစောကမိခင်ကမေတ္တာနဲ့စောင့်ရှောက်တယ်မွေးပလာပြီးတော့တောင်းငယ်တမိငယ်လေးရဲ့အပေါ်မှာမဲ့ချင်းချင်းလေးနေဘူးမွေးကင်းပါထိတက်ကဲတာမခံရအောင်ဆိုတာအဲ့လိုစောင့်ရှောက်တာကရုဏာနဲ့စောင့်ရှောက်တာဖြစ်ပါလေ။အနေစောင့်ရှောက်မေတ္တာရဲ့ကရုဏာအဲ့လိုစောင့်ရှောက်ရင်စောင့်ရှောက်ရင်လေကိုသားသမီးလေးတွေကနေပြီးတော့မှသူတုန်တဲ့နဲ့သားသမီးလေးတုန်တဲ့နဲ့အခါအချိန်တန်ရွယ်ရောက်လို့ချောင်းလေးထားပြီးတော့မှသားသမီးလေးများစာတော်ပြီဆိုအမေကပြုံးလို့ကြည်လို့ပြုံးလို့ကိုမဆုံးခုသားသမီးများဟိုစာရင်းညာနေနေတော့တရက်ွယ်လို့လေချွာတာမေးမေးမေးအမေကလေချွာတာအဲ့လိုပြောသားသမီးတွေကိုကြည်ပြီးတော့ချစ်ခင်ကြည်နူးနေတာဝမ်းမြောက်နေတာကြည်လို့ဘောကသားသမီးအဲ့ဒါကြတော့ဘာလို့လဲမူတီတာဘာလဲနော်မိဘတို့မိဒီမှာဘယ်တော့မှခုသားသမီးကြည်ွားလာမနာလုံးဆိုတဲ့မိဘတယောက်မှမရှိဘူး။သားသမီးကြီးမားလေးလေးတိုးတက်လေးလေးအောင်မြင်လေးလေးမိဘကဝမ်းမြောက်လေးလေးကြည်လူးလေးလေးစိတ်တက်ကနေအားရလေးလေးကြည်နာရလေးလေးကို့အတွက်ကိုမေးထားပြီးတော့ကို့သားအတွက်သမီးအတွက်အဲ့ဒီလိုဆောင်းဆောင်လာတဲ့အချိန်မှာအခုအချိန်တအရွယ်ရောက်လူလားမြောက်လာတဲ့အခါမှာလုံရင်ကြင်ရင်ရှိပြီဆိုမိဘကအရင်တကြည်ကြည်နဲ့ပြောတယ်ပြုံးနဲ့အောင်မြင်လေးလေးသားသမီးအောင်မြင်လေးလေးပြပါပါဝမ်းသာနေပြီပဲ။ဘာနဲ့ဆောင်းလျှောက်တာလဲ။မူတီတာ။ဘာလဲ။အဲ့ဒါကြောင့်မေတ္တာ၊ကရုဏာ
မုဒိတာဒီလိုနဲ့အချိန်သာအရွယ်ရောက်လူလောင်းမြောက်အောင်မိဘတွေကနေပြီးတော့မှဆောင်းရှောက်လာအေးမြို့ကနေတဲ့ပုဂ္ဂိုလ်လေးပဲမြို့ကအလိုက်တော်နေတဲ့ပုဂ္ဂိုလ်လေးတော်အလိုက်အချိန်သာအရွယ်ရောက်လူလောင်းမြောက်လာတဲ့အခါသူ့အိမ်ရာသူ့အိမ်ရာခြားပြီးတော့မှအိမ်ရရင်ချပြီးပြီးတော့သူလုပ်ငန်းသူဆောင်တာနဲ့သူတန်းသူတမီသူအိုးသူအိမ်နဲ့အေးစိတ်ချတော့ပြီဆိုတော့မိဘမနဲ့ဆက်ဆံလဲဥပယ်ခါမနဲ့ဆက်ဆံတာလေဟေးမိဘတို့ကြောင့်ပြောလဲတာတာသမီးရဲ့ပုံမှာတာသမီးမိဘကနေတခါပြန်အဲ့ဒီမှာငငယ်တော့ကမိဘကကိုယ့်အတွက်စောင့်ဖို့မိနေတယ်တာသမီးကျွေးဖို့ပဲကြည့်စေတက်ချီလာတဲ့အချိန်ကကြတော့တာသမီးတွေကနေပြီးတော့မှာမိဘကိုကြည်လင်လို့လာပြီးဘေးကမ်းဒီဖြစ်စီမဘေးကမ်းဒီဖြစ်စီအဲ့ဒါတွေကမိဘဆိုင်ထဲမှာတိတ်ရှိသူတို့ညော်လင့်တာကမြစ်တာပဲညော်လင့်ဘာပဲညော်လင့်လဲတိတ်အဲ့ဒီမှာဒီမြစ်တာအဲ့ဒီအချိန်မှာသူတို့ကဟိုကိုကိုတန်ကနေကိုစောင့်ရှောက်တဲ့နဲ့အတိတ်တာထိကြအောင်စောင့်ရှောက်လာပြီးတဲ့အချိန်ကကြတော့မိဘတို့ကသာသမီသူ့အိမ်ရာနဲ့သူတီတီနတ်နတ်နေနေပြီးဆိုရင်ဥပက်ခါနဲ့ထားပြီးတော့ဆက်ဆံမနေ့တော့စိတ်ချပြီငါသားတွေသမီးတွေသူ့အနေနဲ့သူရက်တည်နိုင်ပြီစူးစမ်းနိုင်ပြီဆိုပြီးစိတ်ချတဲ့အနေထားရောက်ပြီဆိုတဲ့အခါဥပက္ခနဲ့ဆက်ဆံပါအဲ့ဒါကြောင့်မေတ္တာကရုဏာမုဒိတာဥပက္ခအဲ့ဒီတရားတွေဟာဗာတရားလဲဓမ္မတွေရဲ့ရှင်းဆုံးတဲ့တရားဖြစ်ပါဒါကြောင့်မိဘတွေအဲ့ဒီမှာမဟာဓမ္မကြီးနဲ့တူတယ်လို့သင်စားပြီးတော့ဘုရားရဲ့စာပေမှာလေပြပါမာနဲ့တူအလုံးဓမ္မမဟာဓမ္မကြီးနဲ့တူတာလေဓမ္မဝိဟာရတရားရှိလို့ဘာလဲဘုသူ့အပေါ်မှာရှိတာလေသာသမီပေါ်မှာကမ္ဘာလောကကြီးမှာကိုယ်ပေါ်ကအနစ်နာခံဆုံးသူဟာအမေပဲတိတဲ့အနစ်နာခံတဲ့လူဟာကမ္ဘာမှာမရှိပါဘူးအဲ့တော့အမေဒီကိုယ်ပေါ်မှာနဲ့နာခံဆုံးသောပုဂ္ဂိုလ်ထဲမှာနေတူလို့မမီလောက်အောင်နေလို့မရအောင်အနိုင်မဲ့မေတ္တာနဲ့ပေးပြီးတော့အနိုင်မဲ့ကရုဏာနဲ့စောင့်ရှောက်တဲ့အမေဟာကို့အတွက်သာသမီအတွက်ဆိုပါပဲပေးရပေးရအဲ့လိုနဲ့စောင့်ရှောက်လာတာမေတ္တာရဲ့ကရုဏာမုဒိတာဘက်ကဓမ္မဝိဟာရတရားမရှိပါရှိလားဓမ္မဝိဟာရဗာတရားလဲဆိုဓမ္မာရီခြင်းသုံးတဲ့တရားလူတွေခြင်းသုံးတဲ့တရားဓမ္မာရီခြင်းသုံးတဲ့တရားဆိုရင်အဲ့ဒီမှာဓမ္မဝိဟာရတရားအဲ့ဒီမှာအဲ့ဒါကြောင့်မေကိုပြပငဘာကိုဘယ်လိုခေါ်တယ်မဟာဓမ္မာကြီးဒီလိုတင်စားတာနော်အဲ့ဒါနော်မဟာဓမ္မာကြီးဟေးဓမ္မဝိဟာရတရားရှိလို့မဟာဓမ္မာကြီးနောက်တစ်ခုကဘာလဲဆိုအမေမိဘတို့မိဒီမှာလက်ဦးဆရာဖြစ်တယ်ဒီလိုလည်းပဲစာပြန်ပါတင်စားလို့ရှိပါလက်ဦးဆရာမိထိတ်စွာသာပုပ္ပါစရိယမိနဲ့ဖတ်စွာကြားထုတ်တယ်မလားအမေမိတွေရနေပြီးတော့အထူးသဖြင့်အမေရနေပြီးတော့ဘယ်အထိသင်ပေးလာတယ်လဲဆိုတို့ဝိခါစာလူဆိုတဲ့တတ္တဝါဟာအခြားတတ္တဝါတွေနဲ့မတူပါဘူးအချမ်းတတော်ရီဟာချက်ကလေးတွေဟာခုခုတည်းကပေါက်ပြီးဆိုပြီးပြီးသူ့ချီတော့သူလျှောက်တော့ပါလေသူ့ခန္ဓာကိုယ်သူရက်တည်နေပြီးတော့မှသူ့ဟာသူ့ခိုးကိုပြီးတော့သူ့အမေကိုရှီမသူ့ခိုးပြီးတော့ခိုးနှားပြီးတော့နေနေတဲ့ဆွားရှိပါနောက်ပိုင်းကအစာသူ့အစာသူ့အဟာရကိုသူရှာနေတဲ့ဆွားရှိပါလေအမေကဟာပေးရတာမရှိပါဘူးအမေတုတ်တင်ပေးရတယ်လို့မရှိပါဘူးခြားတိုက်စားဥပမာဆိုရင်နောက်ကလေးဆိုဝင်းဝင်းရှင်အမေတို့ရှာပြီးစုနေတယ်ဆွားရှိပါတခြားသတ္တဝါတွေတခြားသတ္တဝါတွေကနေပြီးတော့သူ့ကိုယ်သူကိုယ်ကိုယ်ကိုအဲ့ဒီမွေးရကလေးကနေပြီးတော့ယက်တီနိုင်နေလားတို့လူဆိုတဲ့သတ္တဝါမွေးလာတဲ့အချိန်တုန်းကဘာမှမပါလားအတွင်းထဲမှာတတ်တတိပဲပါလားဟိုတိနေနေနေတဲ့ဆွာအားတတ်တတိကောင်းမွေးရဲ့ဆွာအားတတ်တတိတတ်တတိပဲပါဒါပေမဲ့မွေးလာတဲ့အချိန်မှာလူဆိုတဲ့သတ္တဝါမှာဘာမှလောက်တာကိန့်တတ်တာမရှိဘူးအဲ့ဒါအမေတို့ရှိလို့ကိုယ့်ကိုရှာစုတတ်တဲ့အရာမဟုတ်အမေတို့ဒီလေးရနေပြီးတော့မှအဲ့ဒီမှာသာသမီရဲ့ပစတ်ထဲမရောက်ရအောင်ထိုးထည့်ပြီးမှဆုတ်တတ်တဲ့အရာဖြစ်ပါလေ။စားလဲမစားတတ်ဘူး၊သွားထိုင်လဲမထိုင်တတ်ဘူး၊သွားလဲမသွားတတ်ဘူး။အ
ဘာလဲဟိုအတွက်ဒီအတွက်အိမ်ထောင်မှုတစ်ခုအားလုံးဒီမိဘကပဲတောင်း
မိဘနမဘဘလုံးတူတာဘာနဲ့တူတာလဲနတ်နဲ့တူတယ်ဘာနဲ့တူတယ်နတ်ဆိုတာဆောင်းလျှောက်တယ်ပြီးဒီတန်နေရန်နေအန်ဒရီမချရောက်အောင်ပြီးတန်ရန်အန်ဒရီလည်းမချရောက်အောင်ဆောင်းလျှောက်သလိုအကျိုးစီးပွားဖြစ်အောင်လည်းပဲကူညီတယ်ဆောင်းလျှောက်တယ်ကူညီတယ်အခုနဲ့ဒီမိဘတွေလည်းပဲတာသမီပြီးဒီတန်နေရန်နေအန်ဒရီမချရောက်အောင်ဆိုပြီးတော့မှဆောင်းလျှောက်သလိုအကျိုးစီးပွားဖြစ်အောင်လည်းပဲမိဘတွေကနေတာသမီတွေကိုအရင်အမိတွေထောက်မပေးရလားပြည်နယ်တင်တဲ့ဆရာကစာပြီးတော့မှဟုတ်အိမ်ဦးခွဲပြီးတော့ကိုစည်းဝါရှာတဲ့အခါအရင်ပြီးကြည့်ကြအောင်ခွဲပေးရတဲ့အနေထားတဲ့မှာသာသမီကိုစောင့်ရှောက်ချင်းရဲ့ဘာလို့လဲချိမြောက်ချင်းအဲ့ဒီဟာလေဆောင်ရွက်တာဖြစ်တဲ့အတွက်အိမ်ဦးနဲ့တူတယ်အိမ်ဦးနဲ့တူတော့နတ်ပလေးချက်ပါလဲဆိုမိပါဆိုတာပူဇော်မှုခံထိတ်သူဖြစ်ပါတယ်ဟိုအဝေးကနေပြီးတော့မှယူဆောင်လာတဲ့ဝတ္ထုပစ္စည်းတွေကိုခံယူထိုက်သူဖြစ်ပါတယ်။ဒါထိုက်သူလဲအလူခံထိုက်သူပြောကြည့်အောင်သာသမီတွေရဲ့ရှိမှဘယ်အရာကဘလောက်ဝင်ရလာရလာသာသမီတွေကချွေးတယ်ပေးတယ်ကမ်းတယ်ဆိုရင်မိဘကအချိန်မရွေးတုံးဆောင်သိနေတုံးဆောင်ခံစားခွင့်ရှိတယ်တုံးဆောင်ခွင့်ရှိတယ်အဲ့ဒါကိုအလူခံထိုက်တယ်ဒီလိုပြောတာဝိမာန်တဲ့ပေါင်းရတဲ့ပေါင်းရတဲ့ဟာရအမှုအစားအစာဒီအစာစီတရားချင်းအဲ့ဒီမှာအာရှင်းဝတ္တဇာတိအစာအစာဒီအဖို့အချုံယုံနေနေဖို့အဲ့အစာရှိတည်နေမိပါတိရနေပြီးတော့ပေးကမ်းချင်းမြောက်မယ်ဆိုရင်ပင်မိပါပဲဖြစ်ဖြစ်တုံးဆောင်ခံစားဖြစ်ရှိတယ်အဲ့ဒါကိုအဝိညာယူဆောင်လာတဲ့တည်ရှိကိုဘာလို့လဲဆိုတော့ဝိညာဉ်ဆောင်လာတဲ့သူပစ္စည်းတွေကိုမိဘတွေကခံယူတုံးဆောင်ထိုက်တယ်။အဲ့ဒီဘုံကျဲလေးချက်ဘယ်နှချက်ပါလဲ။မိဘကိုတင်စားတာကနံပါတ်၁ကမဟာဗိမာန်နဲ့တူတယ်။နံပါတ်၂ကပါလဲ။ဆရာနဲ့တူတယ်။လက်ဦးဆရာဖြစ်တယ်။နံပါတ်၃ကပါလဲအိမ်ဦးနတ်ဖြစ်တယ်။နံပါတ်၄ကတော့ပူဇော်မှုကိုခံထိုက်သူဖြစ်တယ်။ဘုဒ္ဓကြီးစီအလူခံထက်တဲ့ပုံဖြစ်တယ်အဲ့ဒီလက်ချက်မိဘတို့ကသာသမီပေါ်မှာအလောက်အမတန်မှအနစ်နာအပင်မခံပြီးတော့မှခုပွားနဲ့နှလုံးပခုံးနဲ့မသိလူဖြစ်အောင်ကျွေးပွင့်စောင့်ရှောက်လာတဲ့မိဘနှမအဲ့ဒီမိဘနှမကနေပြီးတော့သာသမီပေါ်မှာဒီလိုစောင့်ရှောက်လာတာအကြောင်းမဲ့တက်တဲ့လားဆိုတော့သာသမီပေါ်မှာမိဘတွေကညှော်လင့်တာတော့ရှိပါတယ်ဘယ်မိဘပဲဖြစ်ဖြစ်သာသမီပေါ်မှာပြောလိချက်ဆိုတာရှိတယ်ရည်ရည်ချက်ဆိုတာသာသမီကိုဝင်းပြူရတဲ့ရည်ရည်ချက်ဆိုတာမိပါရင်းမိပါရင်းမှာရှိပါတယ်အဲ့ဒီမိပါရင်းကဘာလို့ရှိတယ်လဲဆိုတော့မိပါရင်းရဲ့ညှော်လိချက်ဘယ်နှမျိုးလဲ၅မျိုးရှိပါညှော်လိချက်ဘယ်နှမျိုးချွေးမွေးချွေးမွေးဆောင်ရှောက်ဖို့ငယ်တော့ငါသာသမီတွေငါနေငါတို့ကနေပြီးတော့မှပင်ပင်မမှန်ခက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 ်စဉ်းစားစဉ်းရရနဲ့ဝင်းပြူဆောင်ရှောက်ခဲ့တဲ့သာသမီတွေခက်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 ပင်ပင်မမတချို့တချို့ငငယ်တော့ဟာဆိုခွင်းတို့ငငယ်တော့ဟာတော့ရွာမှာခွင်းတို့ငငယ်တော့ဟာဘလောက်ခက်ခဲသလဲထားတယ်ဆားတော့ဆားဖို့ရှိဆားတန်းကိုနေလန့်ပြီးတော့လော်ပြီးတော့မှထောင်းပြီးဆားတယ်နေထားပြိပတ်တွေတို့တွေကိုကျွေးမွေးပြူစုဆောင်ဆောင်တာအင်မတန်ခက်ပါတခါတည်းဆံဝယ်မရလို့သာသမီတပြုတစုတအုပ်တစ်ခုကြီးနဲ့ဆံဝယ်မရတဲ့အခါကျတော့ဘာလို့လဲကြုံနေဝယ်အဲ့ဒါဒီဖို့ထောင်းထို့ဖို့ဆော်ပြီးတော့အဲ့ဒီကြုံနေတဲ့တခြားကြုံဒီတိုင်းဆိုရင်စားလို့မဖြစ်ဘူးစားလို့မဖြစ်တဲ့အခါကျတော့ပဲဒီနဲ့ကျော်အဖေုံဒီနဲ့ကျော်ကျော်ပြီးတော့အဲ့လိုကျွေးရတယ်ပြိပါလေကသာသမီဘဝဘဝဝအောင်ရှာခွေကျွေးမွေးဆောင်းချောက်ခဲ့တာလေးတွေကိုတော့မှဆိုပို့ပြီးတော့ခက်ခဲပါလေဟိုးရှေ့လုံခဲ့ပြီတဲ့ခုနေ့တို့ငငယ်တုန်းကပုံရွာနေပါကြွားနေပါအတော်ခက်ခဲပါအဲ့ပြိပါလေဒါပေမဲ့သာသမီသာသမီအများကြီးကြီးမွေးတယ်အရင်တော့ကသာသမီအများကြီးမွေးတယ်ဒါပေမဲ့အောင်အောင်ဆရာပေါ့တယ်ခွေးဒီနေ့လက်ကြည့်တယ်အဲ့ဒီသာသမီအများကြီးမွေးတဲ့အမေဟာအသက်ရှင်နေရတယ်အောင်အောင်ဆရာဘယ်လိုတွေ့လဲအဲ့ဒီမှာ93နှစ်ရှိပါပြီဟုတ်တောင်ကြီးကဓမ္မကြီးခွင့်ကြီးရှိပါအကြာခဏလာပါတယ်ဝပြားဓမ္မကြီးဘသူမှထူထမှကူရတယ်လို့မရှိဘူးသူကသူထသူကသူသူကသူတက်တက်ဖြတ်ဖြတ်လာလာပုံပုံပါပါပြည့်စီလဲမမဘူးခါလဲမကဲနားလဲမထဲအောင်အောင်ဆရာသာသမီဘလောက်မွေးလဲဆိုတော့ဆက်တယောက်မွေးတာ။ဟော။ဘလောက်ခမင်းဆွားရှိသာသမီဆက်တယောက်မွေးအခု93သူကသူသွားတယ်။ဟော။ဟ
ဟုတ်လက်မောင်းကိုရတက္ကမကြီးအသက်ဘောင်ရှိတော့ကိုယ်စင်နဲ့တနေ့ရှိပြီဘုံဘုံနဲ့အဲ့ဒါအလောင်းရှိတော့တောင်းမီးမလျောက်ရှိတော့ဆက်သုံးရောက်မနေဘူးအဲ့လိုဝေးကြတာအခုရှိတော့အခုကြတော့အခုခေတ်တော့တိတ်လာခွင့်မပေးတော့ဘူးအဲလူလုံးကြီးလာခွင့်မပေးတော့ဘူးအရင်တော့မိပါတယ်တိတ်ကြီးသူနဲ့ပင်မကြီးစွာဆင်းရဲခက်ခဲတဲ့ကြားတဲ့ကနေတောင်းမီးအများကြီးကိုလာခွင့်ပေးတာ ဒီနေ့လာခွင့်မပေးတော့စီးဝါရီနဲ့ကာကွယ်ထားလိုက်ပြီကြာတဲ့ခက်ခဲတဲ့စောင်းရှောက်ခက်တဲ့ဆိုပြီးတော့မှဟိုမြို့မှာနေကြတဲ့အရှင်တန်းရှိတဲ့သူကသာသမီနေရောက်ပဲကြည့်တော့နေရသမီးတယောက်သားတယောက်ဆိုတော်ဖို့တော့တချို့အလုံးစုံသုံးယောက်ဒါပဲကြည့်တော့တချို့နိုင်ငံမှာကြတော့အဲ့ဒီမှာသာသမီကိုဘယ်လောက်ဝဲယူရမယ်လို့တော့ကန့်တတ်လာတယ်နေထားရှိတယ်အဲ့ဒီနေထားကိုကြည့်မယ်ဆိုရင်သာသမီတွေအခုမိဘက
ိုင်လားရှိပါမလားလာဖို့တိတ်မလွယ်တော့ဘူး။တော့လူဖြစ်ဖို့အတော်ခက်ခဲပြီ။ပရိသတ်တားဆီးနေတယ်။တားထားလိုက်ပြီဖြစ်တဲ့အတွက်မလာတော့နဲ့မလို့ရှင်ဘူး။ဒီအတိတ်ပဲတက်ရောက်နေတာ။ဒီနေ့ခင်ဗျာ။ဒါတော့ကလာခွင့်ဘူး။ဒုမိမတွေကလာခွင့်ပေးထားလို့။လာခွင့်လည်းပေးတော့တယ်လို့ဘာလို့လဲဆိုတာခါ။ရောင်းနိုင်တဲ့သာသမီကိုစပယ်ရှင်ကြီးကိုဆောင်းဆောင်တယ်မွေးနေတယ်။သာသမီကမိမမွေးလိုက်တဲ့ခက်ခက်ခက်ခဲမိဘကနေသာသမီ၁၀ရောက်ဆိုလဲမွေးနေတာပဲ၁၅ရောက်ရင်လည်းမွေးနေတာမကြည့်ကြည့်အောင်တွေးမွေးပြီးပြုစုဆောင်ရှောက်ဒါပေမဲ့အဲ့ဒီသာသမီ၁၀ရောက်ရှိတယ်၁၀ရောက်ရှိတယ်အမေတယောက်လူတိုင်းကမမွေးနိုင်ဘူးလူတိုင်းကမမွေးနိုင်ဆက်သားစရာပဲမေရတော်မျိုးနဲ့မှာတယ်သာသမီတွေရှိလူမျိုးလေးလေဆိုတော့ငငယ်တော့ကနေပြီးတော့ဟောဘုန်းကြီးတက္ကသိုလ်ကတရားပြောရအောင်။ဘုန်းကြီးကျေးဇူးတင်တာဘာလို့ကျေးဇူးတင်လဲ82နှစ်မှာဘုန်းကြီးဟိုးငငယ်တော့ကဘုန်းကြီးနဲ့တမတန်ချင်းပြီးပါ။တမတန်ချင်းပြီးတောင်းကိုချစ်ပါတယ်သူငငယ်လေးကို့ခံငငယ်ရွာမှာနေတော့ငငယ်ကအဲ့တော့ရွာကိုပြန်လာပြီဆိုမရှိမရှိမဲ့သူပိတ်ဆံနေစာတင်တက္ကပြန်လာပြီဆိုပိတ်ဆံနေတယ်။ဘုန်းကြီးကြီးကြီးပြီးပြောင်းတော်ဘုန်းကြီးထဲလိုက်တော့ရောင်းတဲ့အခါကျတော့လေမကြာခဏမကြာခဏအေးကိုကလည်းကို့အမေလူရင်းပြီးနေတယ်သူကလည်းသားလာတက္ကမကြီးဘုန်းကြီးကြီးပြီးတော့ချီလူတက္ကမကြီးဘုန်းကြီးကိုတကယ်ခင်တာလားဦးစင်းကိုတကယ်ခင်တာလားအရင်တော့ဘုန်းကြီးပြောဘလို့ပြောလိုက်ပါလဲဦးစင်းဟာခင်လို့တော့ဝိရဏီယာဟဲ့တဲ့တော့ကတိကတလာတာဘောချောင်းမဲ့ခွန်မိုင်လို့ရင်ခင်လို့ရင်းပြီးလို့လာတာဘောတဲ့တဲ့ရစတကမကြီးဘုန်းကြီးဦးစင်းကိုရင်းပြီးတော့ဦးစင်းဟိုတော့ဘုန်းကြီးကနည်းနည်းငယ်တယ်လို့ဦးစင်းကိုတော့ဦးစင်းကိုရင်းပြီးတော့တရားထိုင်မရပဲဒီဘုန်းကြီးကအဲ့လိုရှိရောအဲ့နည်းနည်းတော့ပါတယ်ရစနည်းနည်းတော့တော့ပြိတ္တာနဲ့တော့တူတော့ပြိတ္တာနဲ့လည်းဘုန်းကြီးကိုရင်းပြီးပါပဲတရားထိုင်သားဆိုဝေဝေပြေးပါအမှားကတာတို့အဲ့တော့အဲ့ဒီတကမကြီးရလေ82နှစ်ရောက်မှတရားစခန်းဝင်ခဲ့ပထမစခန်းတစ်ခုတွန့်လိုက်တွန့်လိုက်နေမနေ့ခါတသက်လုံးမှသူတခါမှအောင်ထုတ်ဘူး82နှစ်မှသူတရားစတယ်နောက်သူဒုတိယစခန်းတစ်ခုကျတော့သူထိုင်တတ်သွားထိုင်တတ်သွားတဲ့အခါကျတော့ဘာဖြစ်လဲဆိုတဲ့အခါတရားပဲတော့ပေါ့အခု90နှစ်တနည်းရှိပါလေတရားပဲလောက်ပါတကမကြီးဘုန်းကြီးရောက်သွားဆိုဟောသားသမီးជីជីနူသားသမီးဘယ်လောက်မွေးတာလဲ70ရောက်သူနာမနေသူတိတ်ကံကောင်းတယ်တဲ့သားသမီးသူနာမနေလို့တက်ကံလွတ်လာတာစိတ်နှလုံးသွင်းရဘယ်လောက်ကောင်းဆိုလိုတဲ့အတိတ်ပဲကမိဘကသားသမီးကနေပြီးတော့မှ70ရောက်73ရောက်ကအမိတ်တယောက်မကြည့်စုနိုင်ဘူးဗျာအမိတ်တယောက်ကသားသမီးကိုလူချင်းတူသူကျင်းနေတာဖြစ်အောင်ထားပါသိအောင်အဲ့ဒါကြည့်ပြီးတော့ကိုကြီးကတရားချအေးသာသမီတွေမိဘကနေအောင်တရားလေးကိုမနိုင်ကြဘူးပဲဘုန်းကြီးကဒလောသတ်စားတယ်ဟုတ်တကမကြီးအခုကျတော့အသက်90ကျော်ပါ89ပါ90ကျော်ပြီအဲ့ဒါဘာလို့လဲတိလချင်တော့ပွားတနည်းရှိတိလချင်တော့ဟုတ်ဘုန်းကြီး
ဆောင်ရွက်စီမံမွေခံထိတ်စီလူမြဝေ၍စောင့်လေညွန့်ွယ်ပုံငါတွင်ကျင့်ဝတ်တတ်ရက
该收价啊，阿拉追尾没别，上月西门围康泰西路面围月上里牛奶不拿嘴进回大路的那个我看古罗人家你比较嘛等下来的都大过好的等下来都大西西去把的路也如果这我能把的路地上地震的水这里等下来都大过累了嘛你把也我的大的米也我的西亚也我的这地也我的你也我的没有也我的啊的白水也进我的西亚也进我的哦大家也进我的这里进我的我敢不要钱啊啊地上好的他比他什么啊刚就路拉路就是我去进那水呢没个拉都不进的哦你拉比了嘛你拉上他的水银老板的嘛就是我不去进哎，明拉都，啊，土上，啊，土部明拉都娘家的，等奶奶上下的去吧，奶奶的地就是的去吧。那都古话话来着，如果把我们家那边的嘛，阿拉先地铺出来，比方呢，咱们没白水的，水牛没顶下人呢，先地铺出来的，地顶下拉都不累了，阿拉嘛，我这样计较，我这样计较没事，你把去累死他，老干嘛你丢吧。但不是嘛？哎呦，我这样大用都考了去吧？我这样都叫他听大用，晓得不？大的密码密码也不嘛，密码也没有练他的，而且拿不过砒霜不一样的去吧？砒霜不一样的密码，大的密码大用，我这样把巴黎来是密码我们这么来追问上上的去吧？密码里个大的密码嘛，第四个没有练的，这你大用不没有练嘛？比方呢，这出出大的米里干内米了，锅围干内米了，把里添来的妹妹，把里添来的，哎，老表妹，这出干哎，老弟妹，今年多大岁吧？这第二个米吧干，阿米苏拉干了，大的米我嘛，我米哎，第四五，第四五第干牛奶难喝饱，你打的干牛奶难吃饱，我米那的你打的呀，这不的红吧？这不的红米那的你打的，让你请得几来的看。但来比较要练嘛的，要钱嘛的。你说阿美国技术啥钱呢？北京的水，技术股北京啊那边，上午呢又盘地北京啊来北京的，那这股啊把那些出来看，大的米啊来比较没法股，但来比较北大的哦，他差一点的新技术的，北大来北京的，哎这把北部没没电哪来着？你打北部没电啊？大的米啊你打。第一晚，家家的米饭有喊，但新鲜的关系的就罢了。啊，古米饭的，但新鲜的米饭的米饭的啊，大的米我嘛，你打的，第一晚家家的吃的对，但新鲜的关系的就罢了。如果你但新南屋的干菜、乌猪、哈拉之类，将另外一个炒饭呢，新南米家的吃罢了。哎，干菜、乌猪、哈拉都是的，将另外的嘛，生意不谈那，哈拉呢？谁的这个不能拿教你看什么谁说的大的你也接纳了哦就是为了上校为了当你打的别人你没有谁强大他的那些哎你没的在实行的关系的就罢了但是追问不见不见不见没办法追问也没上校没了速度的就罢了追问不见上校是吗没办法也打我的压力大的你啊没办法你能给上校给的这样的压力不变哦，八十米的啊，没变的嘛。西瓜叶是没西瓜叶，那先干变的，天天上霜嘛，是吧？米瓜的啊，没变的嘛。牛杀的是的，是吧？牛杀的是葡萄牙文哈，葡萄牙文那边，是来变的，牛杀的都上霜天的，是吧？巴拉查里呢，葡萄牙的那么好的巴拉查里呢，巴拉查里呢，银行家长呢是不牛杀不嘛，天天就不要去。era ga lo em da yin chi de pi ba le ga ku ba da ku ku ba da ku lu myu ri ne shi ni ba le ne ba da cha ri phit de tu ri ne twa pi lo ma ain thon yin ywe che mi bi so yin mi ba lo ma yin ju wa da phit ba mi ba yin phnaw ne saung ka mu lu be ai ni a le tha de ko ma phit aw so da nge re lu ri ko mi ba ri ku dai ngan ni pi lo ma a ti a le saung ma lan nyu de ko lo wa da phit ba
ပါရာချရီရဲ့လက်ထက်ကိုရောက်သွားမယ်ဆိုရင်ဘာဖြစ်သွားတယ်လဲကိုပူရဝတ္တကိုပြန်ဖြစ်ဖို့ဆိုတာအတော်အင်တမှာခက်ခဲတာဖြစ်ပါလေအဲ့ဒါကြောင့်မလို့အဲ့ဒီလိုကိုမျိုးစတွေကိုမထိန်းနိုင်ရင်မိဘရဲ့မျှော်လင့်ချက်ကိုဖျက်ရရောက်ပါလေအဲ့ဒါအဲ့လိုမဖျက်အောင်ဆိုတာမဖျက်အောင်ဆိုတာကိုမျိုးမယ်ကိုထိန်းသိမ်းရမှာစောင့်ရှောက်မှာဖြစ်ပါတော့မြန်မာပြည်မှာအိန္ဒိယနိုင်ငံတို့လို
ာကိုလူမျိုးတွေနဲ့အတူပေါင်းဖက်နေတိုင်းမှသာလေကိုဘာသာတရားကိုလည်းကိုဆောင်းဆွာရောက်ပါလေကိုမိဘကိုလည်းပဲကိုဆောင်းဆွာရောက်ပါလေလောအမရမအရေးကြီးတာဖြစ်ပါအဲ့ဒါမှကိုတောင်းချီသူလို့ပြောလို့ရတာဖြစ်ပါတောင်းချီမှတောင်းဖို့ရှိသူလို့ကိုကိုကိုခိုင်းလို့ရတာဖြစ်ပါဘဝမှာတောင်းပြက်ကွက်တဲ့သူတွေဟာတောင်းဖို့ရှိတယ်လို့ပြောလို့မရပါဘူးဘဝမှာအဲ့မိဘတွေရှိနေတဲ့ခါကာလတော့မှမိဘရဲ့မျော်လင့်ထားတဲ့အရာတွေကိုပြက်ကွက်သွားအောင်ထိမ့်သိမ်းဆောင်ဆောင်ဖို့ကသာသမီတွေရဲ့တာဝန်ဖြစ်ပါတယ်။မိဘကိုကျူးကျူးလုပ်ကျွေးခဲ့တာတွေလည်းမရှိမိဘတွေရဲ့လုံငန်းဆောင်တာကိုလည်းပဲအဲ့ဒီမှာလက်ရှင်ကမ်းပြီးထိမ့်သိမ်းနေဆောင်လည်းမရှိမိမိရဲ့အမျိုးနယ်ကိုလည်းမဆောင်ရှောက်ဘူးဆိုရင်ဒါမိဘရဲ့မျော်လင့်ချက်ကိုဖြည့်ဆည်းရရောက်ပါတယ်။အဲ့ဒါဆိုဒီလူဟာဘုတ်တရားပြက်ကွက်သူဖြစ်တဲ့အတွက်ဘာဖြစ်တတ်သလဲဆိုနောင်တရတပါတယ်။နောင်တစ်ချိန်အသက်ကြီးတဲ့အခါကျတော့နောင်တဆိုတာရတပါတယ်။အဲ့ဒီနောင်တဆယ်ပါးထဲမှာငယ်ခါကလင်းမသိပညာသူကိုချက်ချက်သူ့တဲ့တသာသူမရနိုင်တင်မတော်ပြီးကြည်စီရှိလက်ဆူစီမလူဝေးယူမိပမပြူရလင်းအမြတ်မကျင့်ဒီဆယ်ရှင်ကကြည်ညင်စာသာဟူသောခါဝဲဦးစာနောင်တရတဆော့ဤလို့အာတေဝနေငါရှာဤအမိတ်ရှိတယ်လို့ဘာလို့လဲဒီမှာနောင်တဆယ်ပါးတဲ့ကမိဘကမိဘဘောမှာတာဝန်ကြီးကြီးမပေးဆက်သူကလည်းပဲနောင်တဆိုတာရတပါတယ်အခုငယ်တုန်းကတော့မသိတာပဲအသက်ကြီးလာတယ်ကိုကိုတွေကနေပြီးတော့မိဘတွေရဲ့အသက်ပုံမင်းနေတဲ့ကျွဲကျောင်းလာပြီဆိုရင်နောင်တတွေမခေါ်မနေခြင်းတဲ့ကိုရောက်လာတတ်ပါတယ်အဲ့ဒီနောင်တဆိုတဲ့ဒီနေ့ဥရောလာပြီးဆိုယူကြုံမရဘူးလုံးထားပြီးတော့အော်အမေဘုံမှာတာဝန်ချရလေချင်းဟာမဘွေဘုံမှာငါတာဝန်မတိရလေချင်းဆိုရင်ခုမှတာဝန်မကျေသူဟာတာဟုမဲ့သူဖြစ်ပါလေတာဝန်မကျေသူဟာတာဟုမဲ့သူဖြစ်ပါလေတာဟုရှိသူဖြစ်ခြင်းနဲ့မိဘရဲ့တာဝန်ကြည်အောင်ဆောင်ရတာဖြစ်ပါလေမိဘရဲ့တာဝန်ဆိုတာကလည်းပဲမိဘရှိနေတဲ့အချိန်မှာပဲတာဝန်ယူရတာဖြစ်ပါမိဘကိုတာဝန်ယူပြီးတော့ပြုစုဆောင်ရှောက်ရတဲ့မိဘကိုတာဝန်ယူပြီးတော့ပြုစုဆောင်ရှောက်ဖိတ်ကြားသူဟာတာဖို့မြင့်တက်ခွင့်ရှိတဲ့သူပဲကောင်းမှုတွေပြုခွင့်ရတဲ့အတွက်ကြောင့်ကံကောင်းသူပဲဖြစ်ပါလေဘုန်းကြီးတို့နဲ့ဥမ္မာကိုရင်းနဲ့ဘလို့မှရှင်းလို့မရပါဘူးအမေကဘုန်းကြီးကဥမ္မာကိုဆိုဒီကိစ္စနဲ့အမေနဲ့ပတ်သက်လို့မင်းတို့အရှုံးပေးရမှာဖြစ်ပါတယ်။ဘာလို့လဲ။ဘုန်းကြီးကအမေရှိတော့ပါ။အမေရှိတော့။အမေရှိတဲ့လူကအမေရှိတဲ့လူနဲ့သွားရှင်။အမေတွေအမေနားမှာအဲ့ဒီမှာအမေရဲ့နေကိုဘလောက်ဝဲပင်မနေပင်မနေအမေနားရလို့တားလို့တခုခေါ်လိုက်။အမေညစ်တာရအောင်ပါ။အမောကြီးတီးပြီးတော့မှဒီထဲမှာအိညာပြီးတော့အမေကိုပြုစုလောက်ချွေးရမယ်ဆိုရင်လည်းခြေစုံနဲ့နေနေနေပြုပြုခွင့်ရတာဖြစ်ပါတယ်။ဘုန်းကြီးတို့ဆိုအမေပြုစုလောက်ကျွေးဖို့ခင်လားရှိတော့ပါရှိတော့မှလည်းပဲခုပါတစိတ်မမခုဓမ္မဆောအပ်တခုဖြစ်ဖို့ဆိုပြီးချူစားနေတဲ့အချိန်မှာပဲမိဘကအဲ့ဒီအချိန်မှာပဲအမေကယောဂတခုနဲ့အလင်းအညာဆုံးသွားတဲ့အချိန်မှာခွေးကြီးတို့အမှန်တမ်းပြောပါတယ်ဘွန်လက်ခါတခါတည်းနောက်တရပါလေခွေးကြီးတို့တခါတည်းနောက်တရဒါပေမဲ့ဘာနဲ့ဖြေတာလဲဆိုတဲ့အခါငါဒီအလကားနေသူမဟုတ်ဘူးဓမ္မအတိတခုပြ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 ရရှိအောင်လုပ်နေတဲ့အချိန်မှာအမေရဆုံးသွားပွဲလုပ်တဲ့အချိန်မှာအတာဝန်မကြည့်ပေမဲ့ဘုရားရဲ့သာသနာဖက်ပါတစ်ဖက်တစ်လမ်းကနေငါနေရကနေစွန့်ဆောင်ဖို့ခွင့်လန်းရှိတာဖြစ်တဲ့အတွက်ပြုပြသမျှကောင်းမှုအဆုစုတွေကိုအမေရအမြတ်ညာယူပါတော့ဒီလိုပြောမှတပါကိုယ်တို့ပါမှာတော့တာအေးနဲ့ပတ်သက်ပြီးတော့ဒီစာပါ
အဲ့တော့ကမေရှိတဲ့ပုဂ္ဂိုလ်တွေဟာကံတက်ကောင်းတဲ့ပုဂ္ဂိုလ်တွေပဲအဲ့ကြောင့်ဘုန်းကြီးရှိမဒီငယ်ဒီမမေလေးလာပြီးတော့ဘုန်းကြီးတရားစခန်းဝင်ပြီးတော့တရားသိတဲ့တောင်ရှိတဲ့အခါသူတို့မဆိုင်ရတာလေးတွေကိုဘုန်းကြီးကစုဆောင်းပြီးတော့ပုံပုံလေးတွေစုစုထားတဲ့အကြောင်းသူတို့အတာတရားအတိအဝဲလုခဲ့တာအတာတရားအတိအဝဲလုခဲ့တာဘုန်းကြီးနဲ့ကြောက်တဲ့အခါကျတော့ဟေးညမအမေရှိတဲ့မလားရှိတယ်ဘုန်းကြီးကိုလှူတာနာမထားအမေကိုပြန်ပေးပါဘုန်းကြီးတို့ဆိုရင်အမေကိုပေးဖို့ခွင့်လမ်းရှိတော့မေကိုပေးဖို့ခွင့်လမ်းရှိတော့တားလို့ဒီမျိုးရယ်လက်မကြစားပါအတိကဘုန်းကြီးချက်အမေကိုတံပိုးထားပါအမေရှိအမေဆိုတာထော်ရရှိနေတာဟုတ်ပါဘူးတက်ရှိထင်ရှားရှိနေတယ်ဆိုပေမဲ့လို့ခန္ဓာ၅ပါးယုံနာတရားတွေနဲ့တည်ဆောက်ထားတဲ့အမေခန္ဓာကြီးမမြင်တဲ့အနိစ္စဘောနဲ့ပေါင်းစပ်ထားတာဖြစ်တဲ့အတွက်ဘယ်အချိန်ရှုံးရှုံးပြစီသွားမယ်လို့မပြောနိုင်ဘူးဒါကြောင့်ဘုန်းကြီးကိုလင်းစားတာဘုန်းကြီးကလင်းစားပါတယ်ဒါပေမဲ့ဘုန်းကြီးကိုလူချင်းတဲ့တံမိုးရှိတဲ့ပစ္စည်းတွေအမေကိုပြန်ပြီးတော့ကျွေးဘုန်းကြီးကိုလူရတာထက်ပို့ပြီးတော့ဘုန်းကြီးချိန်တတ်ပါလေဘုန်းကြီးတပည့်တပါဒီတော်မေးလုံးရပါမယ်သူကတော့ဝဲရလာပြီးជីជីမမထူးထူးခြားခြားရလာဘုန်းကြီးရှိခဏခဏကျူးလာသူ့ဟိုမတော့ရဲ့အမေရှိသေးတယ်အမေကိုပြန်ကျွေးပါတပည့်တော်တို့အမေကိုကျွေးဖို့အခွင့်အလမ်းရှိတော့ကိုတော်တို့အမေကိုကျွေးဖို့အခွင့်အလမ်းရှိတယ်အမေကိုကြည့်ပါကျေဥစားခွင့်ရှိနေတယ်အမေဆိုတာကမ္ဘာလောကကြီးမှာနှစ်ယောက်မရှိဘူးတယောက်တည်းဒီတယောက်ရှုံးရှုံးလိုက်နောက်တစ်ချိန်ကျူးစုဖို့ခွင့်လမ်းရှိတော့ဘုန်းကြီးတွေဒီတစ်ပါးမရှိဘူးနောက်တစ်ပါးဆရာတင်လို့ရတယ်နောက်တစ်ပါးမရှိဘူးနောက်တစ်ပါးလူတန်းလို့ရတယ်ဘုန်းကြီးတွေအများကြီးပါတစ်ပါးမရှိတစ်ပါးရှိပါတယ်အမေဟာကမ္ဘာလောကကြီးမှာတယောက်တည်းဖြစ်ပါဒီအမေကိုရှုံးရှုံးလိုက်ဘာနဲ့မှအစားထုတ်လို့မရပါဘူးဒါကြောင့်မလို့ပရောရှင်တဲ့တို့အမေဝက်တဲ့ကျွေးပါဘုန်းကြီးကလည်းမကြခဏဆုံးပါဘုန်းကြီးချီလိုလာတိုင်းလာတယ်အဲ့လိုပြောပြအမေကိုတာဝတ်ထတာနနစ်လောက်သူခြေဆူးဆက်ရတယ်ဖြစ်ပါသူအမေဆုံးပါတဲ့အချိန်ကကျတော့ဘယ်လိုနေလဲတပည့်တော်ရှိနေတော့မှတာဝန်ချေခဲ့တဲ့ဖြစ်အတွက်တပည့်တော်ချိန်တတ်တယ်တရားစခန်းကိုလည်းအမေဟာတရားတိုက်ကြောက်စပါဒါပေမဲ့တရားစခန်းကိုအမေကိုပန္နကျင်တိတောင်းတပည့်တော်ဝင်စီခဲ့ပြီးပါပြီခန္ဓာကျင်ပြီအရှင်ဘုရားတရားစခန်းဝင်ခဲ့ဝင်စီခဲ့တယ်အခြားစခန်းတွေလည်းဝင်စီခဲ့တယ်ရှင်နေတော့မှတပည့်တော်စွမ်းနိုင်တော့လဲပြုစုလုပ်ကျွေးခဲ့တယ်အဲ့ဒါပဲကွာခွန်ကြီးကရှင်နေတော့မှရှင်မှန်နေတဲ့အမေကနေတော့ကိုတော်တို့ရှင်ပြုပေးခဲ့တယ်ပေါ့လားကိုတော်တို့လည်းအမေကရှင်နေတော့မှရှင်နေတော့မှပြုစုရင်အမေကိုရှင်ပြုတယ်ပဲပေါ့ခွန်ကြီးကရှင်တော့မှပြုစုမှာရှင်ပြုဟာတယ်ရှင်တော့မှာရှင်တော့မှာပြုစုတချို့ရှင်တော့ကအဲ့ဒီမှာမိမိလုံးလုံးပေါ်ပေါ်ထားပွာစားထားပြီးတော့မှာတည်တဲ့အချိန်ကကြမှာပြည့်ချက်တဲ့အမေရှိအမေအမေလို့ပုံနေလို့ဟာချိုးမှာရှိပါမင်းကရှာတော့ကြီးရမင်းကရှာတော့တိပိတကတရမင်းကရှာတော့ဆိုတာအရင်တော့မြန်မာနိုင်ငံမှာလောကမှာမှထင်ရှားကြော်ကြခဲ့တာဖြစ်ပါသူအမေကိုတမိုးတိုက်ထားထားတဲ့အတွက်ကြောင့်အမေရောင်ရောက်သွားပြီးတော့အမေနေဖို့အိမ်သူကိုယ်တိုင်စီမံပြီးတော့ဖောက်ဆော့လောက်ပြီးတော့ဆော့လောက်ပြီးတော့အမေအတွက်နေဖို့အမေအတွက်စောင့်ဖို့တာနာတို့ညီပြီးမှပြီးပါ့ကျွေးကောင်းပါပေးကောင်းပါဟောပေးတာပေးကောင်းမတောင်းကောင်းတောင်းတာတောင်းကောင်းမပေးကောင်းပေးလည်းမပေးကောင်းတောင်းလည်းမတောင်းကောင်းအဲ့ဒါကြီးရှိပါတယ်ပြီးပါကြတော့ပေးလည်းပေးကောင်းတယ်တောင်းလည်းတောင်းကောင်းအဲ့ဒါကြောင့်မိဘကဘုရားရှင်ကိုတိုင်းကနေပြီးတော့မိဘကိုပြုစုဖို့လောက်ချွေးဖို့အကြိမ်ကြိမ်ထပ်ထဘုရားရှင်ကနေပြီးတော့မှမိုက်ညက်ထပ်ထရှိတယ်။မိဘကိုဆွမ်းခံကျွေးတဲ့ရဟတော်တွေဘုရားရှင်ကအားရဖရာချီးမွမ်းခဲ့စတ်တော်တွေရှိပါတယ်။ပုထုသက်တဲ့တက္ကရာညာကြီးရှိခဲ့တာဖြစ်ပါ။အဲ့ဒီတော့မိဘတွေကနေပြီးတော့မှသာသမီပေါ်မှာမျော်လင့်တဲ့အချက်တွေကိုသာသမီကနေပြီးမိဘရှိတဲ့အခါတုန်းကပြုမှရှင်ပြုတယ်လို့ခေါ်တယ်နော်ရှင်တော့ကပြုမှဒ
จำมันนี่ดอกมาปิสุมาตะชู่ดอกเล่มไปบาลุเลยจำมันนี่ดอกอเมอเมยถาซะมะซ้าเน่ดอกกูเตยดอกแม่เหมียวดอกผิดขาจำมาอายาบายาอายาบายาอเมยซ้ามาหัวอยู่นาเตยอยู่มาซ้าเน่ดอกมาจุยอะเต็ดเลยชื่อซ้าเน่เนี่ยคำมาจุยจะซ้ามาจุยจะซ้ามาซ้าเน่เนี่ยเฉยดอกมาจุยมาชินนี่ดอกมาปิสุมาตะชู่เตยวิเดขาจำมากูตูเหมียดิตันเปวย กูหลูเร็งไอ้หมาเมตตาไปเวดาတော့มีบาเลยเหมียวเล็งครับเลยだใบแม้ตาตุขอနေတဲ့ဘัวရောက်มาအကျိုးရှိပါလေตาตุမခေါ်နေတဲ့ဘัวရောက်နေတယ်ဆိုတော့ဒီလူတဲ့လူမိတ်ပဲရည်စူးပြီးပြုတ်ပဲအမိမရပါဘူးအဲ့ဒါမျိုးလေးရှိပါအဲ့တော့မိဘတဘာကိုမိဘတဘာကိုဘာပဲဖြစ်ဖြစ်အဲ့ဒီမှာကိုကို มีบ้านเนี่ยก็มิตรตาเนี่ยยินดีพี่รอจุสุลาแก่ดาဖြစ်တဲ့အတွက်အသက်ရှင်ရရှိတဲ့အခါတော့ကိုယ်အတွက်တော့မှာထားတာမိအတွက်တာမိအတွက်ဘုန်းကြီးတို့အဲ့ဒီတစ်ခုကတော့ကာမောင်းတယ်လို့ပြောဟိုးတောင်းတယ်ဘုန်းကြီးဖြစ်ခဲ့တဲ့အခါတော့ဘုန်းကြီးတို့လာတော့တင်းကတော့တယ်ထူးထူးများများကြားရလိမ့်မယ်ဘုန်းကြီးတို့ဒါမှတိအမိအတွက်အရင်ထားပါလေမိအတွက်ထားပြီးတော့မှာနံပါတ်နေမှာဆရာသမားတွေအတွက်အေးကိုကျေးဇူးရ
မလစ်တာလဲညော်လင့်မလို့ပေးကမ်းတယ်ပေးတယ်ကမ်းတယ်ဆိုတော့ငါ့ပေါ်မှာတံမိုးထားတယ်ဆိုတဲ့အတိအမေပေါ်မှာအမေကချိန်တတ်မှုကြီးရသွားတာဖြစ်ပါလေအဲ့ဒီတော့ကအခုရှင်နေတော့မှာရှိနေတော့မှာကိုသားသမီးလေးကိုကမွေးတဲ့ကိုသားသမီးတော့ပဲကြည့်ဆက်ချက်တာညပါလေကိုကိုမွေးထားတဲ့အမေကိုတော့မိသားတတ်ကြသူကပဲညပါလေအဲ့ဒီတော့တတိတစ်ခုပေးချင်ပါအမေကရှင်နေတဲ့ဘဝရှိနေတဲ့အခါကလာတော့မှာဘာလို့လဲကိုကမွေးထားတဲ့ကိုသားသမီးကိုအသာလေးထားပြီးတော့ကိုကိုမွေးပြီးတဲ့ကိုအမေရဲ့ခြေဆုကိုနည်းနည်းလေးပြီးပြီးတော့အရာတော့အမေကိုဖုတ်နေရမယ်လို့ဆိုလိုပါဘူးဒါတကယ်သားသမီးတော့မချစ်နိုင်ပေမဲ့ထောက်ဝက်တော့တုံးဖို့တုံးလို့မေတော့အမေမြစ်တာကိုပြန်ပေးချစမ်းပါလို့ဘုန်းကြီးကဆက်တာတိုက်တွန်းချင်ပါတယ်အဲဒီတော့ဒီအရာတွေကဘုရားကိုတော်တိုင်းညနေပြီးတော့မှကိုယ်ကိုယ်တိုင်ကနေပြီးတော့ဘုရားဖះရှင်ကအပြောတတ်မဟုတ်ပါဘူးသူကိုယ်တိုင်ကနေပြီးတော့ဟိုးရာစကြူကနေပြီးတော့ဖះဖြစ်လာတဲ့အခါကပိလကိုပြည်ဆိုတာယူဇနာပေါင်းယူဇနာပေါင်း30กว่าဝေးပါတယ်အဲ့ဒီ30กว่าဝေးတဲ့ချီနေရာကိုချီနေပြီးနဲ့ကြွားပြီးတော့အမေမရှိတော့ပြီမဲ့လို့ဖခင်မဲတော့ဒေါတနာမင်းကြီးကိုမွေးရထန်နေပြီးကပ်ပြီးကပိလကိုရှိပြီးတော့ရောက်တော့ဒုတိယရက်မြောက်နေ့ရောက်တဲ့အခါမှာခမဲတော်ကိုချီးမြှောက်ခဲ့တာဖယားရှင်ဖခမဲတော်ကိုဂျေဇုဆက်တဲ့ခဲ့တာဖြစ်ပါတယ်ဂျေဇုဆက်တဲ့အထက်မှာဘုရားဖယားရှင်ကပို့ပြီးတော့မြတ်လို့တာကဘာနဲ့ဂျေဇုဆက်ချင်တယ်လဲဓမ္မနဲ့ဂျေဇုဆက်ဘာနဲ့ဂျေဇုဆက်ဆောစောနာတော်ကပြောခဲ့တာတွေကဟိုကျွေးမွေးရတယ်ကျူးဆူရတယ်ဆောင်းဆွားတယ်ဆိုတဲ့အခါခြေဆုံးလက်နဲ့ပြူရတာတွေအဲ့ဒါဥစ္စာတဏ္ဍာရီပေးကမ်းခြင်းနဲ့မေတ္တာရီပေးခြင်းနဲ့စောင့်ရှောက်တာဖြစ်ပါတယ်။အခုဘုရားဘုရားရှင်ကမိဘကိုကျေးဇူးဆက်မယ်ဆိုရင်တဒါတရားမရှိသေးတဲ့မိဘကိုတဒါတရားရှိလောက်အောင်စောင့်ဆောင်ပေးခြင်းဟာစိတ်မှတော့ကျေးဇူးဆက်ခြင်းပဲဖြစ်တယ်လို့ဘုရားရှင်ကဒီလိုမိန့်မြတ်တာရှိပါတယ်။ဥစ္စာပေးတာကလည်းလိုပါတယ်။အဲ့ဒါအရေးကြီးတာကတဒါတရားမရှိသေးတဲ့မိဘကိုတဒါတရားရှိလောက်အောင်လှုပ်ပေးခြင်းဟာပိုးပြီးတော့အကျိုးကြီးတယ်လို့ပြီးပါရဲ့ကြီးစုကတော့ကြီးတယ်လို့ပြောဖို့မလွယ်ပါဘူးအရိယာဖြစ်အောင်ဆောဆောင်တယ်ကကြီးတယ်လို့ပြောလို့ရတယ်နော်နှုတ်ပေါင်းဆိုပြီးပါဘုရားရဲ့စာပေမှာအမိကိုလဲ့ရအဖကိုလဲ့ဝဲအခုံးထက်မှာတသက်လုံးတင်တာအမိတို့တော့ညာဘက်မကုန်းပေါ်မှာတင်အဖေတို့တော့ဘယ်ဘက်မကုန်းပေါ်မှာတင်ဒီမကုန်းထက်မှာပဲနေပါစီဒီမကုန်းထက်မှာပဲချင်းကြီးချင်းငယ်ဆုံးပါစီဒီဘုခုတ်ထက်မှာပဲစားပါစေအဲ့လိုထောင်ပူရွက်ပယ်ပြီးတော့တသက်ပါလုံးဆောင်ရှောက်ခဲ့အောင်တော့မိဘရဲ့ကျေးဇူးတရားတွေကြီးတယ်လို့ပြောလို့မရဘူးဒါကြောင့်မလို့မိဘရဲ့ကျေးဇူးကဘလောက်ကြီးလဲဆိုတော့မိဘကျေးဇူးမြင့်ဖို့ဘာလဲလဲဟဲ့ဘလောက်ကြီးလဲဆိုမြင့်ဖို့တော့တော့ကြီးတယ်နော်ဘလောက်ကြီးလဲမြင့်ဖို့တော့နေမုန်တော်ဦးမာကကျူတာဂျေဆုအရှင်ဝိမိခင်နဲ့
Hakin do a Yaja Bazi Amyawin do Majapula. Eh, Mimu do you know Jima. Era Boga Vyashina. Any cheese you go. Chi did the lot, Chine on Sula. A daddy, Missy did it. A mego. A daddy, I see on the Vienna. Oma Mubiora, put it along the watcha. DJ my debut, sweetie, waiting, Miss Ubido. Not so much change if you dare. Eh, not so much change, ma. No. No, some water cool, some tack I need to dizzy also. Swimming, my soul, the wood. I mean, Papa would use in there. Tapu women. A jeechi, Daria. A jeechi. How you know about Umongo, Eddie, the London, a tall lace of one. Ha, you need a dinner, she to bed, you know, Tamaka. And now we are little lace of one. A me by Luchin Lane. Luchin Lane had you, Tamu women. By Luchin Lane, Pio. Bob, she see the lady. ตาเตียพี่สิอะเจเจได้ละตาเตียไม่ใช่ดีเนี่ยมีบาปตาเตียพี่อ่อนลงไปสิฮะจีซูใส่อ่ะที่กันยอมมาดินอกตะคู่อ่ะบาเลยสิครับโหตีละไม่ใช่ดีเนี่ยมีบาตะบาปตีละสิอ๋อจ้องนี่พระญาติรู้ตัวเฮ้อุบงตีละก็คันอยู่จิตต้องสอดตีเลยอ๋อเตียสคันนี่วินัยดีเนี่ยมีบาสิเตียสคันโปปอเอ้อสิโปพี่แล้วก็ตีละไม่ใช่ดีตีละสิอ๋อ ฮะสาขาปีกันอยู่ตั้งชินเนี่ยปัตตะเตะเป็นมามีบาลูชินเลยบลูชินเลยไม่ดูดาตาบลูชินเปียมเลยตะมีบลูชินเปียมเลยติโลชินเปียมส่งยาเป็นมั้ยสวยเนาะถ้าว่าเจซูใส่อ่ะอิสิมาဖြစ်တယ်ဖရာရှင်ဒေသနာမှာအဲ့ဒီတဲ့ပို့ပြီးတော့เจซูใส่อ่ะရောက်တာကပညာဖြစ်အောင်ဖန်တီးပေးတာဒီအောင်ဖန်တီးပေးတယ် ดีญาติอ๋อพันธุ์ที่ไปได้ဆိုတာကတရားစခန်းတွင်ပြီးတော့ဝိပဿနာဉာဏ်မရှိသေးရင်ဝိပဿနာဉာဏ်ရှိအောင်ဝိပဿနာဉာဏ်ရှိအောင်တမာတိမရှိသေးရင်တမာတိရှိအောင်တမာတိရှိလာပြီးဝိပဿနာဉာဏ်ရှိအောင်အဲ့ဒီဝိပဿနာနဲ့နေတာမှာတယ်သူနေတဲ့တည်နေတဲ့သူတည်နေမှာနောက်ဆုံးထင်ကြအောင်မိဘအတွက်ထက်တယ်ပြီးတော့စဉ်းစားတာပေါ့နော်အေးခုလေးဘုရားဘုရားရှင်ကနေပြီးတော့မှာ ကပိလာကိုဆွေမျိုးတော်ကြီးကြွားရောက်လာတဲ့အချိန်မှာဘုရားဘုရားရှင်ကိုတိတ်ချက်တဲ့သူ့ဖောက်မဲ့တော့သူ့ဒေါသနာမင်းကြီးဆွမ်းကကြွားတဲ့အခါမှာသူသားကငေတော့အိမ်မှာတရုတ်တရားနှုတ်ထွတ်ထွတ်နဲ့နေခဲ့တဲ့ဟာအခုကျတော့ကျန်းကျန်းနဲ့နာခွင့်မင်းကြီးလက်မှာဆွဲပြီးရွာယူကူပေါင်း၆ပြီးတောင်းလာနေတယ်သူ့အဖေကစိတ်ဟောင်းအဲ့ဒါကိုဘုရားရှင်ကနေဆွမ်းကကြွားတဲ့အခါမှာအရှင်ဘုရားအဲ့လိုမ
news will be there for. Asimia dibiru amiwa ma apa mena katia dwayu menyure. Pero kama dilo tongsa la mishi kunu piyoro. Mahobu dagaro menji. Aru amiwa huu. Nese lisu dibengara miaswa vyashin kuro meye. Chiro jingrega lakere news lo. Kamero ba kati wendo. Kati wendo re kama buda vyashin ote gena ba meseya. Tamantu zari dan zari. Tama Zaritu Kante di Atame Loke Varamisa. Payashina Nibiroma, Dokdodana Ninjibu. Kumero Mimya. Swanga Zari Achinsuka, Alok Emadama, Nibya Sinjere, Tiso Pane Chanda, Tamra Malen Dunda. Any day I did the Nanu, the Pokne Payashin, Tradiapshi or Horana, Tinyam Shitore Pecho, Dokdodana Ninjiga, Totama, Tidora Chipari. Not the Nijado, Payashin yet made or We party, made all, made all our party look, honey, and don't know that come on. Nayas and can't go, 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 Tamazari tu kante di atame loke brahmisa. Payashinga tutia. Tamazari tu kante di atame loke brahmisa. Dea ditana. Hora. Hora kajero midwido konami todama tibar. Midwido konami todama tibiro. Eri dea nani ne. Todorana minjiga lebe takarakanto tibara chibare. Ura payashinga pane. Jesus at the lady. Tamale. Jesus,
အဲ့ဒါဂျေဇူးဆက်တာလေဓမ္မနဲ့ဂျေဇူးဆက်တယ်အဲ့ဒီကနေပြီးတော့မှဘုရားဘုရားရှင်ကနောက်ကျတော့သုံးတော်တော်မင်းကြီးကိုနောက်တစ်ချိန်ကပိလဝုရှင်မျိုးတော်ကြီးကိုကြွလာတဲ့အချိန်မှာဘုရားဘုရားရှင်ကနေပြီးတော့ခမဲတော်သုံးတော်တော်မင်းကြီးကိုဆက်လက်ပြီးတော့တရားဟောတဲ့အခါမှာအနာဂတ်တည်သွားတာဖြစ်ပါဘုရားရှင်ဓမ္မနဲ့ဂျေဇူးဆက်တာ။အဲ့ဒါဂျေဇူးဆက်တာလေ။ဖခင်တော်ဂျေဇူးဆက်နေခဲ့တယ်လို့မေတော်ကြည့်တဲ့အခါ။မေတော်ကဘယ်ရောက်နေတာလဲဆိုတဲ့အခါတာဝတိန်တာ။မေတော်မိနတ်သားဆိုတာကြားခုကြားမှာပေါ့။မေတော်မိနတ်သား။ဘုရားတော်မွေးဖွားပြီးတဲ့နောက်ခဏရဲ့နေပြီးတော့မှဆုတိတက်ကျွေးဝင်လာသွား။ဝင်လာတာကဝင်လာတယ်ဆိုတာဘုရားရှင်ကနေပြီးတော့ဟုတ်နိုင်ရစံကံတော်ကုံတော်ရဲ့ခါဘုရားတော်မွေးပြီးတော့ကံတော်ကုံတော်ရဲ့ခါတုတ်တိတ္တနတ်ကြီးမှာနတ်သားသာဖြစ်ပါနတ်သမီးမဖြစ်ပါတန်တုတ်တိတ္တနတ်သားအဲ့ဒါလည်းပဲအမိကြီးစုရှိတယ်ဘုရားရှင်ကငါတော့ဆောင်းမှာဖြစ်မယ်ဆိုပြီးတော့တာဝတိန်ကကိုတက်ကြွပြီးတော့မှာတာဝတိန်ကရောက်တဲ့အခါမှာမေတော်ကနေပြီးတော့ဖားတော့ဘုရားကြွလာတယ်ဆိုတာနဲ့ဒီစာချင်းကဟုတ်ကဲ့ဘုရားရှင်ကနေပြီးတော့မှတရားဒေသနာချိနေပါတယ်ကုသလဓမ္မအကုသလဓမ္မပြာကရဓမ္မလို့ကုသိုလ်အကုသိုလ်အပြာကရတရားတွေစချီပြီးတော့မှခွဲခြားပြီးတော့အပိဓမ္မာ9ခန်းအပိဓမ္မာ9ခန်းကိုဝါဒင်း3လကာလပတ်လို့ဟောဒေသနာဆုံးဒီကုန်းချုပ်တဲ့အခါကျတော့မေတော်မိနတ်နတ်နဲ့စัจကြဝဠာဒိတ်တကောင်းမှရှိတဲ့နတ်မြမာအတိအတိဘုရားရှင်ရဲ့မေတော်မေတော်ကိုအကြောင်းပြုပြီးတော့အရိယာဖြစ်ခွင့်ရပါတယ်။ဒါနဲ့ဂျေဇုဆက်တာလေ။ဓမ္မနဲ့ဂျေဇုဆက်တာနော်။ဒါဆိုရင်ပြီးပါတဲ့ကိုအဲ့ဒီသာသမိမှာဒါဝတရားမရှိလဲရှိလိုက်။ဂျေဇုဆောင်ဆောင်မဲ့ဒါဝသာသမိမှာရှိမရှိ။အေးသာသမိမှာရှိတယ်ဆိုရင်သာသမိမှာပြီးပါရဲ့ဒါဝဂျေအောင်။ဆောင်ရွက်ကြရမယ်နော်။ PC နဲ့ဂျေဇုဆက်ချင်။ဒီတာနဲ့တုံ့ပြန်ဆက်ချင်တီလာတတတီလာသာကပညာဆိုတဲ့လေးခုဖြစ်အောင်ဖန်တီးပြီးတော့ဓမ္မနဲ့ဂျေဇုဆက်ချင်ဒီလိုဂျေဇုဆက်ရင်မိဘဂျေဇုဆက်ရအယောင်လိုက်ရောက်လာပြီးပါဂျေဇုတီးတဲ့သာသမီတည်လိုင်းပါတဲ့သာသမီအသိဉာဏ်ရှိတဲ့သာသမီဖြစ်ပါမိဘဂျေဇုကိုဓမ္မနဲ့ဆက်နေသူဟာဆောင်းအားရှိသူပြိပါဂျေဇုကိုကြည်တဲ့ဘလောက်ကြည်အောင်ဆက်နေသူပဲဖြစ်ပါလေ။ဒါကြောင့်ပြိပါကိုပြည်စည်းနဲ့ဂျေဇုဆက်ချီလုံးချီလက်ဆုံးနေခြင်းဖြင့်မေတ္တာနဲ့ဂျေဇုတုံ့ပြန်သလိုပြိပါနှပါးတွေကိုလည်းဓမ္မနဲ့ဂျေဇုဆက်နေအောင်လည်းကြိုးစားပေးကြပါနော်။တရားစခန်းဝင်တဲ့ပြင်တရားမထင်တဲ့ပြင်ထင်တတ်အောင်ထဲရလေးတွေကိုစီစဉ်ဆောင်ရွက်ပြီးတော့ပြိပါကိုဓမ္မနဲ့ကျေးဇူးဆက်နေကြပါစေ။ကိုကိုတွေကလည်းဘုရားဘုရားရှင်ရဲ့သာသနာနဲ့ကြုံကျက်နေတဲ့အခါကာလမှာဘုရားဘုရားရှင်ရဲ့တရားသီလစာကပညာလေးချာသောတရားမိတ်မြတ်ထားတဲ့အတိုင်းပဲသူတော်ကောင်းတို့လည်းပဲအစဉ်တစ်ပြင်းကျင့်ကြံကြိုးစားပွားများအားထုတ်နေကြပါစေ။အားထုတ်နေတဲ့လည်းထွင်ပေါက်သိမြင်နိုင်သူများဖြစ်နိုင်၍လောကရဲ့တာဝန်မိမိရဲ့တာဝန်လောကရဲ့တာဝန်မိမိရဲ့အကျိုးလောကရဲ့အကျိုးတွေကိုကြည့်စီအောင်ဆောင်ရွက်နေ၍ဖယားရှင်ရဲ့အဆုံးမပါဝနာမှာမိမိတို့ထွင်ပေါက်တည်နေနိုင်သူများအမွေရသူများဖြစ်နိုင်ကြပါစေကုန်သတည်း